ဘာသာမီတို့ဥပဒနာဆိုတဲ့ကထာလေးပေါ့နော်မင်္ဂလာရေးထွက်ကြည့်မယ်ဆိုရင်မာသာမီတို့ဥပဒနာမိဘကိုယုတိသောပြုစုလှုပ်ကြွခြင်းကမင်္ဂလာတစ်ခုဘုဒ္ဓဒါရသတင်္ဂဟောသံမြတ်တို့အားခြင်းညှို့ထောက်ပါခြင်းဆိုတဲ့မင်္ဂလာကတစ်ခုအနဝဇာနိကမ္မာနိအနာကုလသကမ္မန္တာရောရှင်ရှုပ်ထွေးခြင်းမရှိစင်ကြတန်ရှိနေတဲ့လုံငတ်ရရှိခြင်းဆိုတဲ့ကံမင်္ဂလာကတခုပေါင်းလိုက်တော့မင်္ဂလာဘယ်နှခုလဲ3ခုဒါကတဏှိရဲ့အတွက်ပုံပဲနောက်တဏှိရဲ့အတွက်ပုံကတော့မာတုဥပါဌာနအမိကိုပြုစုလွတ်ကျွေးခြင်းဘီတုဥပါဌာနအဘကိုပြုစုလွတ်ကျွေးခြင်းနှစ်ခုခွဲလိုက်မယ်ဆိုရင်မင်္ဂလာ4ခုနောက်တဏှိခွဲလို့ရှိရင်တော့မာတုဥပါဌာနအမိကိုပြုစုလွတ်ကျွေးခြင်းဘိတုဥပါဒနာအဖကိုပြုစုလှုပ်ကြွေးခြင်းဗုဒ္ဓသင်္ဃဟသာသမိတို့ကိုတင်းညို့ထောက်ပံ့ခြင်းဒါရသင်္ဃဟအင်းရှင်ဇနီးကိုတင်းညို့ထောက်ပံ့ခြင်းအနာကုလသကမ္မန္တရောရှိရှုပ်ထွေးခြင်းမရှိတန်ရှင်းစင်ကြယ်နေသောအပြင်ကင်းရှင်သောကာယကံဝစီကံမနောကံရှိခြင်းပေါင်းလိုက်တော့ဘယ်နှပါးဖြစ်သွားလဲ5ပါးနော်အဲ့ဒီမင်္ဂလာတရား5ပါး3ပါး4ပါး5ပါးပေါ့နော်အရှင်မြတ်စွာဘုရားဟောကြားပြီးတဲ့နောက်ပိုင်းနောက်ကမင်္ဂလာတရားတော်တွေကိုမြတ်စွာဘုရားဆက်ဟောပြနေဒီနေ့ဟောမယ့်မင်္ဂလာကဒါနအကြောင်းဖြစ်နေတယ်နော်နောက်ပိုင်းလဲမိုးစံလက်ဖက်ကြောင့်ပန်းရှင်ဖြစ်တဲ့တရားကြီးဒါယကမာကြီးတွေကဒီနေ့တဆွမ်းအလှူနဲ့တကွတင်းအတွက်လှူထမ်းမဲ့အလှူပွဲနဲ့လည်းကြုံကြနေတယ်နော်ကဲအဲ့ဒီမင်္ဂလာတရားဆက်ပြီးနားကြားကြည့်ကြရအောင်ဒါနင်္ဇဓမ္မစရိယာဇညတကနင်္ဇသင်္ဂဟောအနဝဇာနိကမ္မနိဧတံမင်္ဂလမုဒ္ဓမာဒါနင်္ဇပိကလှူဒန်းခြင်းဒါနကုသိုလ်စေရနာတိ၎င်းဝါဒါနတလူပဲဝုထုဒါနင်္ဇပိကလှူဒန်းခြင်းဒါနကုသိုလ်စေရနာတိ၎င်းဝါဒါနကုသိုလ်စေရနာနှင့်ရှင်တော်လျက်ရှိသောအလောဘတရားတိ၎င်းဓမ္မစရိယာဇတရားသူစီအိတရားတို့ကိုဖြစ်ခြင်းခြင်းဒီ၎င်းညာတကနင်္စသင်္ဃဟောဆွေမျိုးတို့ကိုတင်းညို့ထောက်ပံ့ခြင်းဒီ၎င်းအနဝဇာနိကမ္မနိအပြစ်မရှိသောလုံငန်းရတို့ဒီ၎င်းဧတံဤတရားလေးပါအပေါင်းကိုဥဒ္ဓမံမြင့်မြတ်လာသောတော်မင်္ဂလာမင်္ဂလာဟု၍ဥစ္စတိခေါ်ဆိုအပ်ပါပေ၏မင်္ဂလာတရားမြတ်စွာဘုရားဆက်ပြီးဟောတယ်နော်နံပါတ်၁ကတော့ဒါနဘာကိုဒါနခေါ်တယ်လေဒီဘက်မှာအတ္တကတာဆရာတော်ကတော့ရှင်းလင်းတင်ပြထားပါတယ်ဒါနနာမပရံဥဒ္ဒိတသူဘုံဒီဘုံမိကအာအနာတိတတဒါနဝတ္ထုပရိစ္ဆာကစေရဏတံပြုတ်တော့တန်တံပြုတ်တော့ဘာအလောဘောဒါနဆိုတာဒါနနာမဒါနမြေတိကပရံသူတော်ဘာကိုဥဒ္ဒိတရည်ညွှန်း၍သူဘုံဒီဘုံမိကကောင်းမွန်စင်ကြတန်ရှင်းတဲ့ဉာဏ်လင်းရှိသောပြန်ထခြင်းရှိသောအနာတိတတဒါနဝုထုပရိစ္ဆာကစေရနာသံအဇာရှိသောဆေဘသောဒါနဝုထုကိုဆွလွန်ကြောင်းဖြစ်သောစေရနာသည်၎င်းတန်တန်ပြုတ်တော်ဝါထုဒါနစေရနာနှင့်အတူရှင်းတွဲလျက်ဖြစ်ပေါ်လေရှိသောအလောဘဝအလောဘတရားသည်၎င်းဒါနနာမဒါနမိ၏ဒါနဆိုရာတုတ်တန်နိယသံအဖျောယမကစီမိပန်းရေချောတငံကျောင်းအိယာနိယဇတ်တိဖြင့်လှူဒန်းဖွယ်ဒါနဝုထုအစဉ်မျိုးလာတယ်။အဲဒီလှူဝယ်ဝုထုဒါနဝုထုတွေကိုစွန့်လွတ်လှူဒန်းကြောင်းဖြစ်နေတဲ့စေရနာ။အဲဒီစွန့်လွတ်လှူဒန်းကြောင်းဖြစ်တဲ့စေရနာကပရံဥဒိတသူတို့ဘာကိုရည်ညွှန်းပြီးတော့စွန့်လွတ်လှူဒန်းနေတဲ့စေရနာတွေပဲ။အဲဒီပရလို့ခေါ်ဆိုအပ်တဲ့အလူကံပုဂ္ဂိုလ်တွေကတော့အစဉ်စဉ်ဘုရားဇာတိသာတိယတ္တရောကောင်းတွေကတော့အမြတ်ဆုံးသောအလူကံပုဂ္ဂိုလ်တွေဖြစ်နေကြပါတယ်နော်။အလူကံပုဂ္ဂိုလ်တစ်ချိန်လေးတက္ကိဏဝိပင်္ဂသုတ်တမမြတ်စွာဘုရားဟောထားပါတယ်နော်အဲဒီတော့ဒီအလူကံပုဂ္ဂိုလ်တွေထဲမှာဘုရားအမှုရှိတဲ့ဥပတောသံဃာကတော့အတ္တဆုံးအမြတ်ဆုံးအလူကံပုဂ္ဂိုလ်အဖြစ်မှယက်တည်နေပါတယ်အဲဒီလိုသံဃာတော်တို့ဘုရားအမှုရှိတဲ့သံဃာတော်တို့အရင်ညွှန်းပြီးတော့ဉာဏ်ပညာရှိသောပြတ်ထန်းပြီးတော့လှူဒန်းနေတဲ့ဒါနကုသိုလ်စေရနာတဲ့ဒီလိုဆိုရင်ဉာဏ်မပါတဲ့ကုသိုလ်တရားတွေကတော့ဒါနမဖြစ်တော့ဘူးလားလို့ဆိုတော့ဖြစ်တော့ဖြစ်ပါတယ်နော်ဒီနေရာမှာကတော့အစဉ်တန်းအမြင့်မားဆုံးဖြစ်တဲ့ဉာဏတံပြုဒါနကိုဒါနစေရနာအဖြစ်နဲ့တက္ကရာဆရာတော်ကဖွင့်ဆိုနေခြင်းသာဖြစ်ပါတယ်။ဉာဏ်မပါတဲ့ကောင်းမှုကုသိုလ်တွေလည်းကုသိုလ်အရာဒါနအရာမှတီးပါတယ်။သို့တော်လည်းဉာဏ်ပါနေတဲ့ကောင်းမှုကုသိုလ်လောက်တော့အစဉ်မမြင်ဘူး။
လူပဲနေတဲ့ပုဂ္ဂိုလ်ဘက်ကဉာဏ်ကအစင်တမြင်မနေရင်အလှူဒါနတည်းအစင်တမြင်မသွားတယ်အလူပဲနေတဲ့ပုဂ္ဂိုလ်ဘက်ကဉာဏ်ကအစင်တနှိမ့်ကြခဲ့ရင်လဲဒုဒါနကြောင့်ရရှိမယ်အကျိုးတရားတည်းအစင်တနှိမ့်သွားတယ်ဒီသဘောလေးတော့ရှိတယ်နော်အဲဒီတော့ဒီနေရာမှာဒါနကုသိုလ်စေတနာကိုလဲဒါနပေးလွတ်စွန့်လွတ်ကြောင်းဖြစ်တဲ့ကုသိုလ်စေတနာတွေကိုလဲဒါနဒုဒါနနဲ့ရှင်တွယ်နေတဲ့မိမိလူဘဝတို့ပြည့်စည်စွာအပေါ်၌တွေ့တာမေမောမှုမရှိတဲ့အလောဘတရားကိုလည်းဒါနလို့ဒီလိုဒီနေရာမှာဖွင့်ဆိုထားပါတယ်အဲ့ဒီဒါနသည်လည်းမင်္ဂလာဖြစ်တယ်တဲ့နော်မြတ်စွာဘုရားဟိုတက္ကိဏဝိပင်္ဂသုတ်တံများမှာဒါနတွေအမျိုးမျိုးဟောထားပါတယ်နော်ယောသီလဝါသီလဝန္တေသူတရာတိဒါနံဓမေနလတ္တံသုဘတနာစေတောအဘိဓတဟံကာမဖလံအုံနာရံတဝေဒါနံမဟာဖလံတိပြုမိဒါကတော့အစင့်မြင့်တဲ့ဒါနတစ်မျိုးဖျားဟောနော်ယောသီလာဝအကျင့်သီလရှိတဲ့အလူပိတဲ့ပုဂ္ဂိုလ်သည်ဓမေနလတ္တံတရားသောနိလံဖြင့်ရှောဖွေတဲ့ဖြင့်ရရှိအပ်သောလူဘဝတို့ပြည့်စုံစုကိုသုပတနာစိတ်တော်ကြည်လင်သောစိတ်ဓာတ်ရှိသည်ဖြစ်၏ဩလာရံပြန်ပြောကြည့်ကြမြင်များလာစွာသောကာမဖလံကံကံဤအကျိုးတရားကိုအဘိတတဟံအဘိတတဟံတို့အလွန်ရသဝင်ယုံကြည်သောတရားတရားထင်ရှားရှိသည့်ဖြစ်၍သီလဝန္တေသောသီလရှိတဲ့အလူကံပုဂ္ဂိုလ်တို့၌ဒါနံအလူဒါနကိုတရားတိပိလူဤဒါန်ဒါနံထုခဲ့တော်သောအလူဒါနမျိုးကိုဝေစင်စီဧကံအမှန်အဖြစ်မဟာဖလံတိကြည့်ကြဖြောဖွန်ဖြောများများသောအကျိုးရှိဟူ၍အဟံဃဗျာတိဝရမိဟောတော်မူ၏ဒါကတော့တော်တော်လေးကောင်းတဲ့ဒါနတက်ခုပေါ့နော်အလူမေးတဲ့ပုဂ္ဂိုလ်ပဲကြည့်လိုက်လို့ရှိရင်နံပါတ်1သီလရှိတယ်သီလစင်ကြယ်တယ်နံပါတ်2လူဘဝဝတ္ထုတွေကတရားတော်နိလန်ဖြင့်ရှားဝင်ရရှိအပ်တဲ့လူဘဝဝတ္ထုပစ္စည်းစုဖြစ်တယ်အင်္ဂါ2ချက်နော်နံပါတ်3ကတော့ပေးလူနေတဲ့အချင်းကမှအလွန်ကြည်လင်သောစိတ်ထားရှိတယ်နံပါတ်4ကတော့ကံကံဤအကျိုးကိုတတ်သိနားလေတဲ့ကာမတက္ကရသမ္မာဒိဋ္ဌိညာပြတ်တန်းနေတဲ့ယုံကြည်ချက်တရားတရားအပြည့်အဝရှိတယ်။ပေါင်းလိုက်တော့အလှပေးတဲ့ပုဂ္ဂိုလ်ဘက်မှာရှိရမယ့်အင်္ဂါဘယ်နှချက်လဲ ?4 ချက်။အလှကံပုဂ္ဂိုလ်တွေဘက်ကြည့်လိုက်တော့ခဏကပြောခဲ့တဲ့ဘုရားအမှုရှိတဲ့မင်္ဂတော်တို့ကဲ့သို့အလွန်သီလစင်ကြယ်နေတဲ့အလှကံပုဂ္ဂိုလ်တွေဖြစ်တယ်။ပေါင်းလိုက်တော့အင်္ဂါဘယ်နှချက်ဖြစ်သွားလဲ ?5 ချက်။အဲ့ဒီအင်္ဂါ၅ချက်နဲ့ပြည့်စုံညီညွတ်နေတဲ့အလှူဒါနမျိုးကိုမြတ်စွာဘုရားကမဟာဖလကြီးကျယ်ဖွံ့ဖြိုးများများတဲ့အကျိုးရှိတဲ့ဒါနလို့ဟောတယ်။ဘလောက်အထိကြီးကျယ်ဖွံ့ဖြိုးများများတဲ့အကျိုးရှိတယ်လို့မင်းရင်အသင်ချေအပမေးရပဲနော်။ဒီဒါနကုသိုလ်စေတနာရဲ့အကျိုးတရားတွေဤဝဤမြတ်သာရှိပါတယ်လို့ရေတွက်ပြမယ်ဆိုရင်ရေတွက်လို့မနိုင်အောင်အကျိုးကြီးတာတဲ့။သို့တော့အကောင်းစားလို့တော့မဆိုလိုဘူးနော်။သို့တော့အဲ့ဒီမှာနောက်ထပ်နည်းနည်းဆက်သွယ်ပြီးတော့ဒါကဒီနေ့အလှရှင်ဖြစ်နေတဲ့ဟမ်မိုးစံလက်ပဲကြောင့်ဒကာကြီးတွေဒကာမကြီးတွေလူတန်းတဲ့အချင်းကမှာရရှိနိုင်တဲ့ဒါနမျိုးပဲသို့တော့နောက်ထပ်ဒါနမျိုးလေးတွေလည်းဘုဒ္ဓတရားဖြစ်မြတ်စွာဘုရားဆက်ဟောတာလည်းရှိတယ်နော်ယောသီလာဝဒုတ်သီလေသို့တရာတိဒါနဓမေနလတ္တံသုပတနာစေတောအဘိသတဟံကာမဖလံဩလာရံတန်ဒါနံဒါယကတောဝိသုဇတိယောသီလာဝအကျဉ်သီလာရှိတဲ့အလှပေးတဲ့ပုဂ္ဂိုလ်သည်ဓမေနလတ္တံတရားတော်နိလံဖြင့်ရှားဖွေသည်ဖြင့်ရရှိအပ်တဲ့လူဘဝတို့ပစ္စည်းစုကိုသုပတနာစိတ်တော်ကြည်လင်သောစိတ်ဓာတ်ရှိသည်ဖြစ်၏ဩလာရံပြန်ပြောကြည့်ကြမြင်များလှစွာသောကမ္မဖလံကံကံဤအကျိုးတရားကိုအဘိဓတဟံအဘိဓတဟံတို့အလွန်သဝင်းယုံကြည်သောတတ္တတရားထင်ရှားရှိသည်ဖြစ်၏တို့သည်လေသူသီလမရှိတဲ့အလူကံပုဂ္ဂိုလ်တို့၌တရာတိပိလူဤတန်တဏ္ဍထိုအကဲ့သို့သောအလူဒါနမျိုးသည်ဒါယကတောအလူမေတဲ့ပုဂ္ဂိုလ်ကြောင့်ဝိသုဒ္ဓတိစင်ကြယ်နိုင်ပါ၏စင်ကြယ်တဲ့ဆရာကတော့အကျိုးရှိတယ်တော့ရှိတယ်လို့ပြောတာပါဒါတော့အလူမေတဲ့ပုဂ္ဂိုလ်ဘက်မှာနံပါတ်1သီလရှိခြင်းနံပါတ်2တရားတော်နိလန့်ဖြင့်ရှားခွေရရှိအပ်တဲ့လူဘဝတို့ပြည့်စုံစုဖြစ်ခြင်းနံပါတ်3ပေးလူတဲ့အချင်းကမှာအလွန်ကြည်လင်နေသောစိတ်ဓာတ်ရှိခြင်းနံပါတ်၄ပြန်ပြောကြည့်ကြမြင်မြလှတဲ့ကံကံရဲ့အကျိုးတရားကိုတတ်သိနားလည်နေတဲ့ကမ္မတက္ကရသမ္မာဒိဋ္ဌိညာပြတ်ထန်နေတဲ့
ယုံကြည်ချက်တရားတရားအပြည့်အဝထင်ရှားရှိခြင်းဆိုပြီးအလှပေးတဲ့ပုဂ္ဂိုလ်ဘက်မှာအင်္ဂါ၄ချက်စုံကြီးနေတယ်။သို့တော့အလှကံပုဂ္ဂိုလ်ဒီဘက်ကိုလှမ်းမြှောက်ပြီးကြည့်လိုက်တဲ့အချိန်ခါမှာအလှကံပုဂ္ဂိုလ်တွေကဒုသီလသီလမရှိတဲ့ပုဂ္ဂိုလ်တွေဖြစ်နေတယ်။အဲဒီလိုဒါနမျိုးဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့အကျိုးမပေးတော့ဘူးလားလို့မင်းတော့အကျိုးတော့ပေးတယ်ဘယ်လိုကြောင့်အကျိုးပေးတယ်လို့ပြန်ပြီးစမ်းကြည့်လိုက်တဲ့အခါဒါယကတော့ဝိသုဿတိအလှပေးတဲ့ပုဂ္ဂိုလ်ဘက်ကစင်ကြယ်နေတဲ့အတွက်ကြောင့်ဒီဒါနဟာလည်းစင်ကြယ်တဲ့ဒါနတက်ကိုဖြစ်တယ်လို့ပြောခြင်းဟောတယ်အကျိုးပေးတယ်လို့ဆိုလိုပါတယ်ပုံစံလေးဘာထုတ်ပြထားတယ်လို့မင်းတော့ဘုရားတို့ဘုရားအလောင်းတော်ဝေသန္တရာမင်းကြီးကသီလမရှိတဲ့ဒုသီလပုဂ္ဂိုလ်ဖြစ်တဲ့သုစကဘုံနာကိုသာရောသမီးတော်ဖြစ်တဲ့ဇာလိကနာရှင်ဆိုတဲ့လှုပ်ဝဲဝှုတ်ထုပစ္စည်းစုတွေကိုကြည်လင်သောစိတ်စေတနာဖြင့်ယံပြောကြည်ကြမြင့်မြတ်လာတဲ့ဂန်ဂန်အကျိုးတရားကိုတတိနားလည်နေတဲ့ကာမတက္ကရာတမ္မာတိတိညာပြတ်တန်းနေတဲ့ယုံကြည်ချက်တရားအပြည့်ဝနဲ့လှူဒန်းနေဘယ်လိုယုံကြည်နေသလဲဒီဒါနကုသိုလ်ကံစေတနာတိသဗ္ဗညတဉာဏ်ကိုရရှိစေနိုင်တဲ့စွမ်းအားအပြည့်အဝရှိတယ်ဆိုတဲ့ကံကံရဲ့အကျိုးကိုတတ်သိနားလည်တဲ့ကာမတက္ကရာတမ္မာတိတိညာပြတ်တန်းနေတဲ့ယုံကြည်ချက်တရားတရားအပြည့်ဝအလောင်းတော်ဝိသန္တရာမင်းကြီးရဲ့တန်တမှာသင်ရှားရှိတယ်နော်ဒီတော့လှုပ်ဝှုတ်ထုတ်ကိုပြန်စမ်းစစ်ကြည့်လိုက်တဲ့အချိန်ခါမှလဲဇာလိကနာချင်းဆိုတဲ့သာတော်သမီးတော်ရင်းဖြစ်ကြတယ်လှုပ်ဝှုတ်ထုတ်ကလည်းတရားတော်နိလဖြင့်ရှားဖွေရရှိတဲ့လှုပ်ဝှုတ်ထုတ်တွေဖြစ်နေပြန်တယ်သီလမိမိအစုပေးတဲ့ပုဂ္ဂိုလ်ပဲကြည့်လိုက်လို့ရှိရင်လဲသီလကစင်ကြယ်နေတဲ့သူတော်ကောင်းဖြစ်တယ်ပေးလူတဲ့အချိန်ခါမှလည်းဤကောင်းမှုကုသိုလ်ကံကြောင့်ငါသည်သဗ္ဗညတဉာဏ်တော်များကြီးကိုဤကံရရှိလိမ့်မယ်ဆိုပြီးတော့အလွန်ဝမ်းမြောက်ပြီးကြည်လင်နေတဲ့စိတ်ဓာတ်တွေကလည်းရှိတယ်။အဲဒီစိတ်ဓာတ်တွေရှိပြီးတော့ဘုနကပြောခဲ့တဲ့အတိုင်းသဗ္ဗညတဉာဏ်ကိုဒီကောင်းမှုဒါနကုသိုလ်ကံစေတနာကဤကံရစေနိုင်တဲ့စွမ်းအားရှိတယ်ဆိုပြီးတော့ကံကံရဲ့အကျိုးကိုတတ်သိနားလည်နေတဲ့ကမ္မတောကတ္တသမ္မာတိဋ္ဌိညာပြတ်တတ်နေတဲ့ယုံကြည်ချက်တရားတရားကလည်းသင်္ချာရှိနေပြန်တယ်ဒီအင်္ဂါရ၄ချက်အလှပေးတဲ့ပုဂ္ဂိုလ်ဘက်မှာရှိတယ်ဒါပြင်းနဲ့အလှကံသုစကပုံနာဘက်ကိုလှမ်းမြှောက်ကြည့်လိုက်တဲ့အချိန်ခါကျတော့သီလမရှိတဲ့လူသီလပုဂ္ဂိုလ်ဖြစ်နေတယ်သို့တော်လည်းဒီဒါနတွေအကျိုးမပေးဘူးလားပေးတယ်ဒါယကတော့ဝိသုဇတိအလှပေးတဲ့ပုဂ္ဂိုလ်ကြောင့်ဒီဒါနဟာလည်းစင်ကြယ်သွားတယ်ဘာဖြစ်လို့စင်ကြယ်တယ်လို့ပြောနိုင်တယ်လဲဘုရားတို့ဘုရားအလောင်းတော်ဟာနောက်ဆုံးပါရမီဖြည့်ခြင်းနဲ့ဒီဒါနဝိဉ္ဇဉ်တခုအောင်မြင်မြင်ကျင့်ပါနှိမ်လိုက်တဲ့အတွက်သဗ္ဗညတဉာဏ်ရဖို့ရန်အတွက်ပါရမီ7ပါးတွေအလုံးပြည့်ဝသွားပြီ။ရှင်းရှင်းကဖြည့်ခြင်းခဲ့တဲ့လေးသိင်းချင်းနဲ့ကဘာတသိင်းဖြည့်ပြီးတော့ဖြည့်ခြင်းခဲ့တဲ့ပါရမီ7ပါးဟာဒီဒါနမှလာပြီးတော့အလုံးအဆုံးသတ်သွားတယ်။ဒီဒါနဝိဉ္ဇဉ်အောင်မြင်သွားတဲ့အတွက်သဗ္ဗညတဉာဏ်ရရှိဖို့ရန်အတွက်ပါရမီတွေလုံလောက်သွားပြီဖြစ်တဲ့အတွက်အသက်ထဲဆုံးအတဉ္ဇအစုံအပိုင်းခြားနဲ့တုတ်တိတာနတ်ပြေကနေစောင်းဆိုင်ပြီးတော့သမိညုဏအញ្ញံရရှိနိုင်တဲ့အချိန်ကားကိုသတ်ပြီးစောင်းဆိုင်နေရတယ်နော်။ဒါကြောင့်ဒီလိုတဏ္ဍာမျိုးဟာလေအလှပေးတဲ့ပုဂ္ဂိုလ်ကြောင့်စင်ကြယ်နိုင်တယ်။နောက်တစ်ခုဒါနတစ်မျိုးယောတုသီလောသီလဝန္တေတုဓာတိဒါနာအတ္တမေနလတ္တံအပတန္နစေတောအနာဘိတတဟံကမ္မဖလံဩလရံဒန္ဒနန္တဒန္ဒနပရိကဟကတောဝိသုဇတိယောတုသီလအကျဉ်သီလမရှိတဲ့အလှပေးတဲ့ပုဂ္ဂိုလ်သည်အတ္တမေနလတ္တံမတရားသောနိလဖြင့်ရှားဖွေသဖြင့်ရရှိအပ်တဲ့လူဝဲဝတ္ထုပစ္စည်းစုကိုအပဒနာစိတ်တော်ခြင်းလင်သောစိတ်ထားမရှိသည်ဖြစ်၍ဘုံလာရန်ပြန်ပြောကြည့်ကြမည်မြလတ်စွာသောကာမဖလံကံကံကြီးအကျိုးတရားကိုအနဗိသတဟံအနဗိသတဟံတို့အလွန်သဝင်ယုံကြည်သောတရားတရားထင်ရှားမရှိသည့်ဖြစ်၍သီလဝန္တိတို့သီလရှိတဲ့အရှင်ကောင်းအရှင်မြတ်တို့၌ဒါနအလှဒါနတခုခုဒိဋ္ဌိပေးလူဤဒါနအလှဒါနကိုတရားတိပေးလူဤဒါန်ဒါနထိုကဲ့သို့သောအလှဒါနမျိုးသည်ပဋိင်္ဂဟကတောအလှကံပုဂ္ဂိုလ်ကြောင့်ဝိသုဇ္ဇတိစင်ကြယ်နိုင်ပါ၏။ဒီလိုဒါနမျိုးနဲ့အလှကံပုဂ္ဂိုလ်ကြောင့်စင်ကြယ်တာရှိတယ်။အကျိုးမပေးဘူးတော့မဟုတ်ဘူးပေးတယ်တော့ပေးနော်အင်္ဂါရကတော့ချွတ်တဲ့အလှပေးတဲ့ပုဂ္ဂိုလ်ပဲကြည့်လိုက်ရင်နံပါတ်1အလှပေးတဲ့ပုဂ္ဂိုလ်ကသီလမရှိဘူး။ကာယကံစင်ကြယ်မှုမရှိဘူး၊ဝစီကံစင်ကြယ်မှုမရှိဘူး၊မနောကံစင်ကြယ်မှုတွေကမရှိပြန်ဘူး။လူမဝတ္ထုပစ္စည်းစုကြည့်လိုက်လို့ရှင်မတရားသောသီလဖြင့်ရှားခွေရရှိထားတဲ့ပစ္စည်းဝစုပစ္စည်းဝတ္ထုတွေဖြစ်နေတယ်။သုတ္တတလို့သူပစ္စည်းမတရားယူလို့သုတ္တမရတွေပြင်းမှလို့ရရှိတဲ့ပစ္စည်းမူသားပြောလို့ရရှိတဲ့ပစ္စည်းဂုံးတိုက်လို့ရရှိတဲ့ပစ္စည်း
ကျမ်းတော်နဲ့စကားတွေပြောဆိုလို့ပိဋိနဲ့စကားတွေပြောဆိုလို့ရရှိတဲ့ပစ္စည်းဆိုပြီးတော့အဲ့ဒီလိုကာယတုစိတ်ဝစီတုစိတ်တွေကိုအခြေခံပြီးရရှိတဲ့မစင်ကျဲတဲ့ပစ္စည်းတွေမတရားသောနိလန့်ဖြင့်ရရှိတဲ့ရှားဝေရရှိတဲ့လူဘဝတို့ပစ္စည်းစုတွေရှိနေပြီအဲ့ဒီပစ္စည်းစုတွေကိုပဲလူတဲ့အခြေခံမှလည်းကြည်လင်တဲ့စိတ်ထားကမရှိပြန်ဘူးဘာဖြစ်လို့လဲမတရားသောနိလန့်ဖြင့်ရှားဝေရရှိတဲ့ပစ္စည်းဝတ္ထုလို့မိမိဟာသိနေမယ်ဆိုရင်သောဘုရဲ့တန်တမ်းမှာကျင်လင်တဲ့စိတ်ဆိုတာဖြစ်ဖို့လွယ်ကူပါမလားစိတ်မလွယ်ဘူးနော်ဒါမကျင်လင်တဲ့စိတ်ရှိပြီးတော့နောက်တစ်ခုပြန်ပြောခြင်းချင်းမိမြန်နေတဲ့ကံကံရဲ့အကျိုးကိုတတ်သိနားလည်နေတဲ့ကာမတက္ကရာတမ္မာဒိဋ္ဌိဉာဏ်ကရှင်းသွားပြတ်ထမ်းနေတဲ့ယုံကြည်ချက်တရားတရားကလည်းအလွန်အမကောင်းမြန်ဘူးဘာဖြစ်လို့အလွန်အကောင်းလို့ရှိရင်ဒီလှူဘဝတို့ပစ္စည်းစုတွေကိုသူမတရားသောနိလန့်ဖြစ်ဘယ်လိုမှရှားဖွေမှာမဟုတ်ဘူးကံကံရဲ့အကျိုးတရားကိုတသီနာလဲရတဲ့ကာမတက္ကရာတမ္မာတိဋ္ဌိညာပြဌာန်းနေတဲ့ယုံကြည်ချက်တရားတရားကအလွန်အပြော့နေတဲ့အတွက်ကြောင့်သာလျှင်မတရားသောနိလန့်ဖြင့်ကြီးပါဥစ္စာတွေကိုရှာဖွေစုဆောင်းနေခြင်းဖြစ်တယ်နော်။ဒါကြောင့်ယုံကြည်ချက်တရားတရားပဲကြည့်လိုက်တော့လဲအပြော့နေတယ်။အလှပေးတဲ့ပုဂ္ဂိုလ်ပဲမှာအင်္ဂါဘယ်နှချက်ချွတ်တဲ့နေလဲ၄ချက်။သီလမရှိခြင်းမတရားသောနိလန့်ဖြင့်ရှာဖွေရရှိတဲ့လူဘဝတို့ပြည့်စုံစုဖြစ်ခြင်းကြည်လင်သောစိတ်ဓာတ်မရှိခြင်းကံကံရဲ့အကျိုးကိုတတ်သိနားလဲတဲ့ကမ္မတက္ကရာတမ္မာတိတိညပြထန်းနေတဲ့ယုံကြည်ချက်တတ္တတရားကအလွန်အမကောင်းခြင်းပေါင်းလိုက်တော့အင်္ဂါဘယ်နှချက်ဖြစ်သွားလဲ၄ချက်အလှမေးတဲ့ပုဂ္ဂိုလ်ဘက်မှာအင်္ဂါ၄ချက်စုံကြီးနေတဲ့သို့တော့အလှကံပုဂ္ဂိုလ်ဘက်ကိုလှမ်းမြှောက်ပြီးကြည့်လိုက်တဲ့အချိန်ခါမှာအလှကံပုဂ္ဂိုလ်တွေကသီလရှိတဲ့အရှင်ကောင်းအရှင်မြတ်တွေဖြစ်နေပြန်တယ်အဲဒီလိုအလှဒါနမျိုးဖြစ်ခဲ့ရင်လည်းဒီအလှဒါနတွေပဋိက္ခာဟကတော်ဝိတုဿတိအလှကံပုဂ္ဂိုလ်တည်းကြောင့်စင်ကြယ်နိုင်ပါれအကျိုးပေးနိုင်သေးတယ်လို့ဆိုလိုပါတယ်ဘယ်လိုအကျိုးပေးတယ်လဲဆိုတော့ဒီနေရာမှာကလျာဏီမြတ်ဝမှာတဂါတိတူရဲ့ထုံးကိုထောက်ပြထားပါれဒုတဂါတိတရားကကြီးကမိမိတဂါလောကမြေရှားဖွေရရှိတဲ့လူဘဝတို့တွေကိုအရှင်ဒီကတော်မှာအမည်ရှိတဲ့မထေရကြီးယန္တာမထေရလို့ယူဆရပါれနော်အဲ့ဒီမထေရကြီးကိုသုံးချိန်တိုင်တိုင်ဆွမ်းဖြင့်ပြုစုလုပ်ကျွေးခဲ့ပူပါれလုံးကျင်းနေမှုတဲ့အချိန်ကကျတော့ဒီတရားကကြီးတရားညောင်စောင်းလျောင်းဆက်တဲ့အချိန်ကမှဘာဖြစ်လာသလဲသူ့ရဲ့အင်ရှင်မတွေကိုပြောပြသွားတယ်ငါ့ကိုဒီကတော့မှမထေမြတ်ကြီးကထုတ်ဆောင်ကဲတင်သွားပြီဆိုပြီးတော့ဒီလိုပြောပြသွားတယ်ဘာဆိုလိုတာလဲလို့မေးတော့ဒီကတော့မှမထေမြတ်ကြီးအပေါ်နဲ့လှူဒန်းခဲ့တဲ့ကုသိုလ်စေတနာတွေကနတ်ရောသုခတိတို့ရောက်အောင်ပို့ဆောင်ပေးလိုက်ပြီလို့ဒီလိုပြောသွားတယ်နော်ဒါကဒါနတစ်မျိုးပဲနောက်ဒါနတစ်မျိုးမြတ်စွာဘုရားဆက်ဟောတယ်ယောဒုံတိလောဒုံတိလေသုတရာတိဒါနအတ္တမေနလတ္တအပဒနာစိတောအနာဘိသတ္တကာမဖလအုံနာရံတန်ဒါနနဝိပုလဖလံတိပြုမိယောဒုံတိလောအကျင့်တိလမရှိတဲ့အလှပေးတဲ့ပုဂ္ဂိုလ်သည်အတ္တမေနလတ္တမတရားသောနိလံဖြင့်ရှားဖွေသဖြင့်ရရှိအပ်တဲ့လှူဝဲဝုထုပစ္စည်းစုကိုသုပဒနာအပဒနာစိတောမကျင့်လင်သောစိတ်ဓာတ်ရှိသည့်ဖြစ်ပေဒုံတိဩလာရံပြန်ပြောခြင်းပြန်မိတာလဆတော်ကမ္မဖလံကံကံကြီးအကျိုးတရားကိုအနုဘိတတဟံတောအလွန်သက်ဝင်ယုံကြည်သောတရားတရားထင်ရှားမရှိသည့်ဖြစ်၍ဒုံတိလေသူသီလမရှိတဲ့အလူကံပုဂ္ဂိုလ်တို့၌ဒါနအလူဒါနကိုတရားတိပေးသူ၏တန်ဒါနထုတ်ခဲ့သောအလူဒါနမျိုးကိုဝိပုလာဖလံတိပြန်ပြောခြင်းကျတဲ့အကျိုးတရားရှိနေတဲ့အလူဒါနမျိုးဟု၍ဝါမဟာဖလန္တိကြီးကျယ်ဖွံ့ဖြိုးများများသောအကျိုးရှိတဲ့ဒါနာမျိုးဟု၍အဟံဃပြတိနဝတ္တမိဟောတော်မမူဒီလိုဒါနာမျိုးကြတော့သိပြီးတော့ကြီးကျယ်ဖွံ့ဖြိုးများများတဲ့အကျိုးရှိတဲ့ဒါနာလို့ငါဖျားမဟောပါဘူးတဲ့။ဘာဖြစ်လို့လဲ?အလှမေးတဲ့ပုဂ္ဂိုလ်ကြည့်လိုက်တော့လေသီလမရှိခြင်းနံပါတ်၁သီလမရှိခြင်းနံပါတ်၂တရားသောနိလန့်ဖြင့်မတရားသောနိလန့်ဖြင့်ရှားဖွေရရှိအပ်တဲ့လူဘဝတို့ပစ္စည်းစုဖြစ်ခြင်းနံပါတ်၃ကြည်လင်သောစိတ်ဓာတ်မရှိခြင်းနံပါတ်၄ကံကံဤအကျိုးတရားကိုတတ်သိနားလည်နေတဲ့ကာမတက္ကရာတမ္မာတိတိညာပြထန်းနေတဲ့ယုံကြည်ချက်တရားတရားကအလွန်အားနည်းနေခြင်းအပြော့နေခြင်းပေါင်းလိုက်တော့အင်္ဂါ၄ချက်အလူကံပုဂ္ဂိုလ်ပဲကြည့်လိုက်တော့လေအလူကံပုဂ္ဂိုလ်တွေကသီလမရှိတဲ့ဒုတိယပုဂ္ဂိုလ်တွေဖြစ်နေပြန်တယ်ပေါင်းလိုက်တော့အင်္ဂါ၅ချက်စုံသွားပြီအဲ့ဒီအင်္ဂါ၅ချက်စုံညီနေတဲ့ဒါနာမျိုးကိုတော့မြတ်စွာဘုရားကကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးရှိတဲ့ဒါနာမျိုးတော့ငါပြားမဟုတ်ပါဘူး။ဘာဖြစ်လို့လဲ။အကျိုးတရားကစွန့်အင်သိအပြော့နေပြီတဲ့။ဗာလိပုံစံထုတ်ပြထားတယ်လို့မေးတော့မဟုတ်ဆုံးဖြစ်တဲ့လေယံကကြီးတို့ကွယ်လွန်သွားတယ်။
ဒိဉ္စီမကနေပြီးတော့ဒါနပြုတ်ပြီးတော့အမြတ်တမ်းဝေတယ်မဟုတ်ဆိုဒါရကကြီးဓာတုမခေါ်နိုင်ဘူးဓာတုမခေါ်နိုင်တော့သုံးကြိမ်တိုင်တိုင်လောက်ဖြစ်နေပါတယ်နော်အဲဒီလိုဒါနပြုတ်လိုက်တဲ့အခါဓာတုမခေါ်နိုင်ဖြစ်နေတယ်အဲဒီခါကျတော့သုံးကြိမ်လောက်ကျတော့သူကပါပြောလေဒုတိယကြီးကငါ့ကိုလူရဲ့ဒီစငါ့ကိုလူရဲ့စားတောင်းနေတယ်ဆိုပြီးဒီလိုဝင်ပုတ်ပြီးပြောတယ်ဘာဆိုလိုတာလဲဆိုတော့အလုကံပုဂ္ဂိုလ်ကသီလမရှိတဲ့ပုဂ္ဂိုလ်ဖြစ်နေတော့သူ့အနေနဲ့ဒီဒါနကုသိုလ်စေတနာရဲ့စွန့်ရင်ကလည်းအလွန်အပြောင်းနေတဲ့ကုသိုလ်ဖြစ်ခြင်းကြောင့်သူသာဓုခေါ်လို့မရဖြစ်နေတယ်နော်ဒါကြောင့်အဲ့ဒီလိုဒါနမျိုးဖြစ်ခဲ့ရင်တော့တော်တော်လေးအဆင့်နေတယ်အဲ့ဒါနောက်တစ်ခါကျတော့မှသီလရှိတဲ့အရှင်ကောင်းအရှင်မြတ်တစ်ပါးယ ahanan မထေလို့ယူဆရပါတယ်နော်အဲ့ဒီမထေမြတ်တစ်ပါးကိုပင့်ပိပြီးဒါနပြုတ်ပြီးတော့မှလှူဒါန်းလိုက်တဲ့အချိန်ခါကျတော့မှအမြတ်တမ်းဝေလိုက်တဲ့အခါသာဓုခေါ်နေတဲ့ထုံးလေးကိုထောက်ပြန်ထားပါတယ်နော်အဲပြီးတော့မှခொနကဘုန်းကြီးအစာဆုံးခေါ်ခဲ့တဲ့ဒါနတမျိုးကိုမြတ်စွာဘုရားကောက်ဟောပြန်တယ်နော်ယောသီလဝါသီလဝန္တိတုတ္တရာတိဒါနံတမေနလတ္တသုပတနာအစိတောအဘိသတဟံကမ္မဖလအုံလာရံတံဝေဒါနံမဟာဘုတံဝေဒါနံဝိပုလဖလံတိမြုမိယောသီလဝါအကျင့်သီလရှိတဲ့အလှူပေးတဲ့ပုဂ္ဂိုလ်သည်တမေနလတ္တံတရားတော်နိလံဖြင့်ရှားဖွေသဖြင့်ရရှိအပ်တဲ့လူဘဝဝတ္ထုပစ္စည်းစုကိုသုပဒနာစိတ်တော်အလွန်ကြည်လင်သောစိတ်ဓာတ်ရှိသည်ဖြစ်၏။အုံလာရန်ပြန်ပြောကြည့်ခြင်းမြင့်မြတ်လှစွာသောကမ္မဖလံကံကံဤအကျိုးတရားကိုအဘိသတဟံအဘိသတဟံတို့အလွန်သဝင်ယုံကြည်သောတတ္တတရားထင်ရှားရှိသည်ဖြစ်၏။သီလဝတိသူသီလရှိတဲ့အရှင်ကောင်းအရှင်မြတ်တို့၌တရာတိပေလူဤဒန္တနာထုကဲ့သို့သောအလူဒါနာမျိုးကိုဝေစီစီဧကအမန်အဖြစ်ဝိပုလာဖလန်တိပြန်ပြောကြည့်ခြင်းမြင့်မြတ်သောအကျိုးတရားထင်ရှားရှိ၏ဟု၍အဟံဃဗျာတိဝဒါမိဟောတော်မူ၏ဒီလိုဒါနမျိုးကြတော့အမတန်ကြီးကျယ်ပွန်ပြိုးမြတ်မြတ်တဲ့အကျိုးရှိတဲ့ဒါနလို့ငါဟောတယ်အလှူပေးတဲ့ပုဂ္ဂိုလ်မှာသီလရှိခြင်းနံပါတ်1သီလရှိခြင်းနံပါတ်2တရားတော်နိလဖြင့်ရှားဖွေရရှိအပ်တဲ့လူဘဝဝတ္ထုပစ္စည်းစုဖြစ်ခြင်းနံပါတ်3ပေးလူတဲ့အချင်းကမှအလွန်ကြည်လင်သောစိတ်ဓာတ်ရှိနေခြင်းနံပါတ်4ကံပြန်ပြောခြင်းခြင်းမြင့်မြတ်လှတဲ့ကံကံအကျိုးကိုတတ်သိနားလဲတဲ့ကမ္မတက္ကရာတ္တမတိတိညပြထနေတဲ့ယုံကြည်ချက်တတ်တာတရားထင်ရှားရှိနေခြင်းပေါက်လိုက်တော့အလူပေးတဲ့ပုဂ္ဂိုလ်ပဲမှာအင်္ဂါလေးချက်အလူကံပုဂ္ဂိုလ်ပဲကြတော့လဲဘုရားအမှုရှိနေတဲ့သံဃာတော်တို့ကဲ့သို့အလွန်စင်ကြဲတဲ့သီလရှိတဲ့တရားကောင်းတွေဖြစ်နေခြင်းပေါက်လိုက်တော့အင်္ဂါပနဲ့ချက်လဲ၅ချက်အဲဒီလိုအင်္ဂါ၅ချက်နဲ့ပြည့်စုံနေတဲ့တဏ္ဍာမျိုးကြတော့ပြန်ပြောခြင်းခြင်းပြန်ပြောကြည့်ကြတဲ့အကျိုးတရားမြင့်မြတ်တဲ့အကျိုးတရားထင်ရှားရှိနေတဲ့ဒါနမျိုးလို့ငါပြောဟောတယ်။ဒါမြင်ရင်ဒီတဲ့အဆင့်မြင့်တဲ့ဒါနတစ်ခုမရှိတော့ဘူးလားလို့မေးစရာရှိတယ်နော်။ရှိပါသေးတယ်။အဲဒီအဆင့်မြင့်တဲ့ဒါနတစ်ခုကိုမြတ်စွာဘုရားကဘယ်လိုဟောလဲ။ယောဝိတာရကောဝိတာရခေတုတရာတိဒါနဓမ္မိနလတ္တံသုပတနာစေတောအဘိတတဟံကမ္မဖလဩလရံဒံဝေဒါနအာမိသဒါနနာမေခန္တိယောသီလဝအကျင့်သီလရှိတဲ့အလှူပေးတဲ့ပုဂ္ဂိုလ်သည်ဓမ္မနာလန္တန်တရားတော်နိလံဖြင့်ရှားဖွေသဖြင့်ရရှိအပ်တဲ့လူဘဝတို့ပစ္စည်းစုကိုသူပတနာစိတ်တော်အလွန်ကြည်လင်သောစိတ်ဓာတ်ရှိသည်ဖြစ်ပေ။ဩလာရံပြန်ပြောကြည့်ခြင်းမြင့်မြတ်လှစွာသောကာမဖလံကံကံဤအကျိုးတရားကိုအဘိသယတဟံအဘိသတဟံတို့အလွန်သဝင်ယုံကြည်သောတရားတရားထင်ရှားရှိသည်ဖြစ်ပေ။ယောဝိတရာကောအကျင့်ရာကကင်းနေတဲ့အလှူပေးတဲ့ပုဂ္ဂိုလ်သည်ဓမ္မနာလတ္တံတရားတော်နိလံဖြင့်ရှားဖွေသဖြင့်ရရှိအပ်တဲ့လူဘဝတို့ပစ္စည်းစုကိုသူပဒနာစိတ်တော်အလွန်ကြည်လင်သောစိတ်ဓာတ်ရှိသည်ဖြစ်ပေ။ဩလာရံပြန်ပြောခြင်းကြောင့်မြင့်မြတ်လာစွာသောကမ္မဖလံကံကံအကျိုးတရားကိုသဝင်ယုံကြည်သောဗရာတရားထင်ရှားရှိသည်ဖြစ်ပေ။ကမ္မဖလံကံကံအကျိုးတရားကိုအဘိတတဟံအဘိတတဟံတို့အလွန်သဝင်ယုံကြည်သောတရားတရားထင်ရှားရှိသည်ဖြစ်၏ဝိတရကိသူရာဂကိနေတဲ့အလူကံပုဂ္ဂိုလ်တို့၌ဒါနအလုဒါနကိုတရာတိပိတုဤဒါန်ဒါနထိုကဲ့သို့သောအလုဒါနမျိုးကိုဝေစင်စင်ဧကအမှန်အဖြစ်အမိတဒါနနံပစ္စည်းအမိတကိုလှူရန်ကြကုန်သောအမိတဒါနဟူသမျှတို့တွင်ဧကံတိအတ္တဆုံးအမျက်ဆုံးဒါနနာဟု၍အဟံဃဗျာတိဝဒါမိဟောတော်မူ၏အမျက်ဆုံးဒါနတခုမြတ်စွာဘုရားဆက်ဟောတယ်အလှပေးတဲ့ပုဂ္ဂိုလ်ပဲကြည့်လိုက်ရင်အလှပေးတဲ့ပုဂ္ဂိုလ်ကနံပါတ်1ရာဂကင်းနေတဲ့ယန္တာပုဂ္ဂိုလ်ဖြစ်တယ်နံပါတ်2အလွန်ကြီးတရားတော်နိလံဖြင့်ရှားဖွေရရှိရတဲ့လူဘဝဝတ္ထုပစ္စည်းစုဖြစ်တယ်နံပါတ်3
ဘယ်လိုနေတဲ့အချင်းကမှအလွန်ကြည်လင်သောစိတ်ဓာတ်ရှိတယ်နော်နံပါတ်၄ဗါတယ်လေပြန်ပြောကြည့်ကြမြင့်မြတ်လှတဲ့ကံကံရဲ့အကျိုးတရားကိုတတ်သိနားလည်နေတဲ့ကမ္မတက္ကရတ္တမတ္တိနာပြဋ္ဌာန်းနေတဲ့ယုံကြည်ချက်တရားကလည်းအလွန်အကောက်နေပေါင်းလိုက်တော့အင်္ဂါပနိစ္စလည်း၄ချက်အလုကံပုဂ္ဂိုလ်တွေကြည့်လိုက်တော့လည်းရာဂကင်းနေတဲ့ယန္တာအရှင်မြတ်တွေဖြစ်နေပြန်တယ်နော်ပေါင်းလိုက်တော့အင်္ဂါပနိစ္စရှိလည်းအင်္ဂါ၅ချက်ဒီလိုအင်္ဂါ၅ချက်စုံကြည်နေတဲ့ဒါနမျိုးဖြစ်ခဲ့ရင်တော့ဒီဒါနမျိုးကိုအမိတာဒါနလို့ခေါ်တဲ့ပြည့်စည်ဝတ္ထုကိုလှူဒန်းနေတဲ့ဒါနဟူသမျှတို့တွင်အသာဆုံးအမြတ်ဆုံးဒါနလို့ငါဖျားဟောတယ်။ကဲဒီကကြီးတွေဘယ်လိုသဘောပေါက်ကြ။ဉာဏ်တော်အဖြစ်နော်ဘုန်းကြီးနည်းနည်းလေးတော့ကြုံမိကြည့်ပါဦးမယ်။ကာမဂုဏ်တို့ခုခုလိုပြုကြပြီးဆိုကြပါစို့နော်။ကာမဂုဏ်တို့ကြောင့်အကျိုးရှိတာနဲ့အကျိုးမရှိတာဘယ်ရင်းကိုနှိမ့်ချရတယ်လဲ။ဟမ်အကျိုးရှိတာကိုနှိမ့်ချကြတယ်တခါတော့များတော့အဆင်ဒီတိုင်းနော်ခொနကဒါနတက်ခုမြတ်စွာဘုရားအသိမြင့်မြင့်ဟောထားတယ်အလူမဲတဲ့ပုဂ္ဂိုလ်ဘက်မှသီလရှိခြင်းတရားတော်နိလန့်ဖြင့်ရှားပွင့်ရရှိတဲ့လူဘဝတို့ပြည့်စည်စုဖြစ်ခြင်းဘေးလူနေတဲ့အချိန်ခါမှာအလွန်ကြည်လင်သောစိတ်ဓာတ်ရှိခြင်းနောက်တစ်ခုကံကံရဲ့အကျိုးကိုတတ်သိနားလည်နေတဲ့ပြန်ပြောကြည့်ခြင်းမိမြလှတဲ့ကံကံရဲ့အကျိုးကိုတတ်သိနားလည်တဲ့ကာမတက္ကရာတမာတိတိညာပြဋ္ဌာန်းနေတဲ့ယုံကြည်ချက်တရားတရားကလည်းအလွန်အကောင်းခြင်းပေါင်းလိုက်တော့အလှူပေးတဲ့ပုဂ္ဂိုလ်ဘက်မှာအင်္ဂါ၄ချက်အလှူကံပုဂ္ဂိုလ်ဘက်ကလည်းသီလရှိခြင်းဆိုတဲ့အင်္ဂါ၁ချက်ပေါင်းလိုက်တော့အင်္ဂါ၅ချက်အဲ့ဒီအင်္ဂါ၅ချက်နဲ့ပြည့်စုံနေတဲ့တဏ္ဍာမျိုးကိုဝိပုလဖလမဟာဖလကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးရှိနေတဲ့တဏ္ဍာမျိုးတော့ငါပြောဟောတယ်အကျိုးတရားတွေသိများတယ်ခုဒီနာမြတ်ဒီခုနောက်ဆုံးဟောနေတဲ့ဒါနကျတော့မြတ်စွာဘုရားကအမိတာဒါနဟုသမျှတော်လေအမျက်ဆုံးဒါနဆိုပြီးဒီလိုပြန်ဟောပြန်တယ်အလှပေးနေတဲ့ပုဂ္ဂိုလ်တယောက်ဆိုကြပါစို့နော်ဒကာကြီးအလှလှလေဒါပြိနဲ့ဒကာကြီးအလှကြောင့်ဘာမှတော့အကျိုးမဖြစ်ဘူးဘယ်လိုအကျိုးမှဒကာကြီးရမှာမဟုတ်ဘူးဆိုရင်ဘယ်နဲ့တော့လှူပါမလားဟမ်ဘယ်နဲ့တော့ပြည်သက်တည်ကြည်ကြွစမ်းမအောင်ဘာမှအကျိုးမရှိဘူးဆိုရင်လှူမလားမလှူဘူးလားဒီအဲ့ဒါကထုံးတာမယ်နော်ဒါပေမဲ့ဘုရားရှင်ကအဲ့ဒီအကျိုးရှိတဲ့ဒါနနဲ့အကျိုးမရှိတဲ့ဒါနနှစ်ခုမှာဘုရားကအကျိုးမရှိတဲ့ဒါနကိုကြိုက်တယ်။ဟောနားလည်ကြလား။အဲ့ဒါဘုန်းကြီးထပ်ချင်းပြမယ်။ခொနကကြည့်ပေါ့။အင်္ဂါ၅ချက်နဲ့စုံကြည်နေတဲ့အလှပေးတဲ့ပုဂ္ဂိုလ်မှာဒီနေ့အလှရှင်တို့ကဲ့သို့ဆိုကြပါစို့နော်။သီလရှိခြင်း၊တရားတော်နိလန့်ဖြင့်ရှားပွင့်ရရှိတဲ့လူဘဝတို့ပြည့်စုံစုဖြစ်ခြင်း။ပေးလူတဲ့အချိန်ခါမှာလည်းဝမ်းမြောက်ဝမ်းသာဖြင့်အလွန်ကြည်လင်းတဲ့စိတ်ဓာတ်ရရှိခြင်း။ကံကံရဲ့အကျိုးကိုတတ်သိနားလည်နေတဲ့ကာမတက္ကရတ္တမတ္တိညာပြဋ္ဌာန်းနေတဲ့ယုံကြည်ချက်တရားတွေကလည်းအလွန်အကောင်းကြီးအင်္ဂါ၄ချက်စုံကြည်တယ်အလူကံပုဂ္ဂိုလ်တွေကြည့်လိုက်တော့လေဒီလက်ရှိတဲ့အခြေကောင်းအခြေမြတ်တွေဖြစ်ကြတယ်ပဲဆိုကြပါစို့နော်အဲ့ဒီဒါနမျိုးဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့အလွန်ကြီးကျယ်ဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးတွေရှိမယ်ဘာအကျိုးတွေရမလဲဒီဒါနကြောင့်လူချမ်းသာရမယ်နတ်ချမ်းသာရမယ်အကယ်၍ဒီဒါနကိုအခြေခံပြီးတော့မိမိတို့ကနော်သိတဲ့ကြည်လင်လာတဲ့အခြေကောင်းမှစွန့်အားရှိလို့သမထဘာဝနာကမ္မဋ္ဌာန်းတွေတော့မဟုတ်အလူကံပုဂ္ဂိုလ်တို့အပေါ်၌မေတ္တာဘာဝနာကမ္မထရည်ချမ်းပဲ့ချမ်းပေးနိုင်လို့မေတ္တာဇန်နေတာဝင်စားနိုင်ခဲ့မယ်ဆိုရင်မေတ္တာဇန်နေရရှိမယ်။ထို့မေတ္တာဇန်နေကြောင့်လည်းမြမပြီးမရောက်နိုင်ဘူးလား။ရောက်နိုင်တယ်။လူချမ်းသာ၊နတ်ချမ်းသာ၊မြမချမ်းသာဆိုတဲ့အလွန်ကြီးကျယ်ဖွံ့ဖြိုးမြတ်မြတ်နေတဲ့အစဉ်တည်းမြမနေတဲ့ချမ်းသာဒုက္ခကြီးတွေရနိုင်တယ်။ကောင်းပြီအဲ့ဒီဒုက္ခချမ်းသာဒုက္ခတွေလှမ်းကြည့်လိုက်ပါ။လူချမ်းသာကြည့်လိုက်အောင်။ပရိဒါနေနေရတဲ့ဒုက္ခရှိတယ်။ဘိုးရတဲ့ဒုက္ခရှိတယ်။နားရတဲ့ဒုက္ခရှိတယ်။သိရတဲ့ဒုက္ခရှိတယ်။မိမိကရာဂမကင်းသေးဘူးဆိုလို့ရှိရင်ဘာရှိမလဲ။ဆုံးရတဲ့ဒုက္ခ၊ပူဆွေးရတဲ့ဒုက္ခ၊ငိုကြွေးရတဲ့ဒုက္ခ၊ကိုးစင်းရတဲ့ဒုက္ခ၊စင်စင်းရတဲ့ဒုက္ခမရှိဘူးလား။ရှိကြတယ်။သတိလို့ငိုရမယ့်ဒုက္ခတွေရှိမယ်။သမီးသေးလို့ငိုရတဲ့ဒုက္ခတွေရှိမယ်။လင်းသေးလို့ငိုခဲ့ရတဲ့ဒုက္ခ၊ငိုရမယ့်ဒုက္ခ၊မရသေးလို့ငိုရမယ့်ဒုက္ခရှိမယ်။ဒီကြားထဲမှာအခက်မသိလို့ရှိရင်ငဘူးကရိုက်လိုက်လို့ရှိရင်လည်းငိုရမယ့်ဒုက္ခမရှိဘူးလား။ရှိပါတယ်။မမင်းကြီးမကလည်းမိဘကြောင့်လည်းဆောင်းလိုက်အောင်လည်းလုပ်ပြန်တဲ့စင်စင်းရတဲ့ဒုက္ခတွေလည်းမရှိနိုင်ဘူးလား။ရှိပြန်တယ်ဒီလိုဆိုရင်အဲ့ဒီလိုဒုက္ခတွေပြည့်နေတဲ့ဘဝတစ်ခုဆိုတော့အကျိုးတရားကိုပေးနေတဲ့ဒီအကျိုးတွေဟာအဲ့ဒီလိုဘဝတစ်ခုဆိုတော့အကျိုးတရားတွေကကောင်းသလားမကောင်းဘူးလားလို့ပြန်ဆန်းစစ်ကြည့်ပါဘယ်နဲ့ပြောမလဲဟမ်အကျိုးရှိတဲ့ဌာနနောက်တစ်ခုကြည့်ဦးနတ်ချမ်းသာကြည့်လိုက်အော်နတ်ချမ်းသာလဲအစဉ်တည်းမြင်မာတဲ့ဌာတနည်းမှသူ့မှာပြိတန်လေးနေရတဲ့ဒုက္ခအိုးရတဲ့ဒုက္ခနားရတဲ့ဒုက္ခတရားတဲ့ဒုက္ခမရှိဘူးလားရှိတယ်အဲ့ဒီမှာလဲတစ်ဖက်900ဆိုတော့ဥပုပ်ကလေးတော့ဖြောင်းဖြောင်းစောင့်တော့ရပါမလားဟမ်တစ်ဖက်900ရည်ကြည့်ပြီးတော့မေ့နေပါပဲဟုတ်တယ်မဟုတ်လားအဲ့ဒီမေ့ပြီးပြုံးနေသေးလိုက်လို့ရှိရင်လည်းပဲရောက်မလဲငရဲရောက်မယ်သူ့ဘီမှာနတ်သားတို့ကြည့်ပါလားနော်
ဘာဥယျာဉ်မှာတွားပြီးပန်းနေနဲ့ပျော်မှုပျော်မြူနေတော့မယ်ပန်းခုနေတော့မယ်နတ်သမီးငါရဆုတိစိတ်ကြပြီးငရဲရောက်သွားတယ်ဟာဘယ်ရောက်သွားလဲလှမ်းကြည့်လိုက်တော့ငရဲရောက်ပြီကဲတို့ကဘယ်လိုနေမလဲဆိုပြီးကြံနေတဲ့900နဲ့သူ့ကိုယ်သူပြန်ကြည့်လိုက်တော့လေနောက်ခုနှစ်ရက်ကြာလို့ရှိရင်ငရဲရောက်တော့မယ်ဆိုတာသိတော့အဲ့မှာချက်ချင်းဖျားရှင်ကြည့်လိုက်နော်ငရဲဆိုတဲ့နန္ဒရာဝစင်ဒုက္ခကြီးတစ်ခုကထိုကဲ့သို့တစ်ဖက်900နဲ့ပျော်မှုနေတဲ့ပုဂ္ဂိုလ်တွေကိုလှမ်းပြီးစီးကြုံမနေဘူးလားစီးကြုံနေတယ်ဒီလိုဆိုလို့ရှိရင်ဒီနတ်သိသိဆိုတဲ့ချမ်းသာဒုက္ခကြီးတခုခါလဲအလွန်အစင်တက်မြင်မှနေတဲ့ချမ်းသာဒုက္ခကြီးလို့ပြောနိုင်မလားမပြောနိုင်ပါဘူးနတ်တစ်စင်တက်လဲအောင်မြတ်ချမ်းသာကြီးဉာဏ်ချမ်းသာကြမြင်မှပြီးမှအသက်ရှိတယ်ဆိုတာမှန်ပါတယ်ချမ်းသာဒုက္ခရရှိတယ်ဆိုတာလည်းမှန်ပါတယ်ဒါပေမဲ့အဲ့ဒီမြင်မှချမ်းသာမှလည်းပြိဒါနေနေရတဲ့ဒုက္ခရှိတယ်ပိုးရတဲ့ဒုက္ခရှိနာရတဲ့ဒုက္ခရှိမယ်သိရတဲ့ဒုက္ခရှိမယ်ပိုးရတဲ့ဒုက္ခဆိုတာကတော့လူပြင်းမှလို့ဆံပြူသွားကျိုးဆိုတဲ့ဒုက္ခမျိုးထင်ရှားမရှိပေမဲ့လည်းတို့မှလည်းတနေ့တစ်နေ့ရင့်ကျက်တဲ့သဘောတော့မရှိဘူးလားရှိနေတယ်တင်းစင်အပင်လေးပုံလည်းမရောက်နိုင်ဘူးလားရောက်နိုင်မြန်လေဒါကြောင့်မြမပြီးမှတဝင်းဝင်းဝယ်စခြင်းမှာတရှုပ်ရှုပ်ဆိုပြီးတော့ရှေးဆရာတော်ကြီးတွေဆုဆုံးမှကြတယ်နော်မြမပြီးကနေပြီးတော့ဝတ်တရဖြစ်တယ်လို့တော့မဆိုလိုပါဘူးတော့တချိန်မှဖြစ်နိုင်တဲ့သဘောကိုပြောတာနော်ဒါကြောင့်ဒီလိုအကျိုးတရားမျိုးတွေဟာအလွန်အကောင်းဆုံးအစဉ်နဲ့အမြင်မှနေတဲ့အကျိုးတရားလို့ပြောနိုင်ပါမလားမပြောနိုင်ဘူးဒါပြီးနဲ့ခုနကနဗ္ဗင်္ဂဒါနကြတော့ဘုရားရှင်ကပြန်ဟောတယ်နော်ယောဝိတရကောဝိတရကိတုတ္တရာတိဒါနတမိနလတံသုဘတန္တစေတောအဘိတတဟံကမ္မဖလဩလရံတဝိဒါနအမိတဒါနနာမကန္တိယောဝိတရကောအတိရကကိနေတဲ့အလူပေးတဲ့ပုဂ္ဂိုလ်သည်တမိနာလန်တန်တရားတော်နိလန်ဖြင့်ရှားဖွေသဖြင့်ရရှိအပ်တဲ့လူဝဲဝုထုပြည့်စုံသောသုပဒနာစိတ်တော်အလွန်ကြည်လင်သောစိတ်ဓာတ်ရှိသည့်ဖြစ်၍ဩလရံပြန်ပြောကြည်ကြင်မြင့်လှစွာသောကမ္မဖလံကံကံဤအကျိုးတရားကိုအဘိတတဟံအဘိတတဟံတော်အလွန်သဝေယုံကြည်သောတရားတရားရှင်းရှားရှိသည့်ဖြစ်၍ဝိတရကိတုရကကိနေတဲ့အလူကံပုဂ္ဂိုလ်တို့၌တရာတိပိလူဤတန်တနံထိုကဲ့သို့သောအလူဒါနမျိုးကိုဝေစင်စင်ဧကံအမှန်အဖြင့်အာမိသဒါနနံပစ္စည်းအာမိသကိုလှူဒန်းကြကုန်သောအာမိသဒါနဟုသမျှတို့တွင်ဧကံတိအတားဆုံးအမျက်ဆုံးသောဒါနဟု၍အဟံငါပြတိဝရမိဟောတော်မူ၏အလူပေးတဲ့ပုဂ္ဂိုလ်ကရာဂကိနေတဲ့ယန္နာပုဂ္ဂိုလ်ဖြစ်တယ်တရားတော်နိလဖြင့်ရှားဝေးရရှိတဲ့လူပဲဝတ္ထုပစ္စည်းစုလည်းဖြစ်တယ်။မင်းလူတဲ့အခင်ကမှလည်းအလွန်ကြည်လင်သောစိတ်ဓာတ်ရှိတယ်နော်။ကံကံရဲ့ပြန်ပြောကြည့်ခြင်းမိမြနေတဲ့ကံကံရဲ့အကျိုးတရားကိုတတ်သိနားလည်နေတဲ့ကမ္မတက္ကရသမတိတိညာပြထန်းနေတဲ့ယုံကြည်ချက်တရားတရားကလည်းအပြည့်အဝရှိနေတယ်။အင်္ဂါလေးချက်အလူကံပုဂ္ဂိုလ်တွေပဲကြည့်လိုက်ကြတယ်လေရာဂကင်းနေတဲ့အရှင်ကောင်းအရှင်မြတ်တရားနာပုဂ္ဂိုလ်တွေဖြစ်နေကြတယ်။ပေါက်လိုက်တော့အင်္ဂါ၅ချက်နော်အလူပေးတဲ့ပုဂ္ဂိုလ်ဘက်ကအင်္ဂါ၄ချက်အလူခံပုဂ္ဂိုလ်ဘက်ကအင်္ဂါ၁ချက်ပေါင်းလိုက်တော့အင်္ဂါ၅ချက်စုံကြည့်သွားပြီအဲဒီလိုဒါနမျိုးဖြစ်ခဲ့ရင်တော့ငါဖျားကအာမိသဒါနလို့ခေါ်ဆိုအပ်တဲ့ပစ္စည်းလေးပါးကိုလှူဒန်းနေတဲ့ဒါနဟူသမျှတို့တွင်ဒီလိုဒါနမျိုးကိုအတဆုံးအမျက်ဆုံးဒါနလို့ငါဖျားဟောတယ်ဘာကြောင့်မြည်သည့်အကျိုးတစုံတရားကိုမျှနောက်ထပ်ဖြစ်စေနိုင်တဲ့စွမ်းအားမရှိလို့အတဆုံးအမျက်ဆုံးဒါနကဲအကျိုးရှိတဲ့ဒါနနဲ့အကျိုးမရှိတဲ့ဒါနဘုရားရှင်ကပြင်းနှိမ့်ချိုက်တယ်လေအကျိုးမရှိတဲ့ဒါနနှိမ့်ချိုက်တယ်ဘာဖြစ်လို့လဲယဟနာပုဂ္ဂိုလ်တို့ကကောင်းမှုကိုသူပြုတယ်ကောင်းမှုတွေပြုတယ်ထက်ကုသိုလ်တော့မခေါ်ဘူးကရိယာလို့သာခေါ်တယ်ထိုကောင်းမှုတွေသည်နောက်ထပ်အကျိုးဉာဏ်တရားကိုဖြစ်စေနိုင်တဲ့စွမ်းအားဘယ်လိုမှမရှိဘူးဘာဖြစ်လို့လဲပရိနိဗ္ဗာန်သုတိရဲ့နောက်ဆုံးမှာသန္တရာခီအဆုံးတရတော့မယ်သန္တရာခီအဆုံးတရတော့မယ်ဆိုလို့ရှိရင်ပရိနိဗ္ဗာန်သုတိရဲ့နောက်ဆုံး၌ပရိသန္ဓေနေရတဲ့ဒုက္ခမရှိတော့ဘူး။ပိုးရတဲ့ဒုက္ခမရှိတော့ဘူး။နာရတဲ့ဒုက္ခမရှိတော့ဘူး။သိရတဲ့ဒုက္ခကိုရှိအောင်မလား။မရှိတော့ဘူး။စွန့်ရတဲ့ဒုက္ခ၊ကုသရတဲ့ဒုက္ခ၊ငိုကြွေးရတဲ့ဒုက္ခ၊ကိုယ်ဆင်းရတဲ့ဒုက္ခ၊စိတ်ဆင်းရတဲ့ဒုက္ခ။ပြင်းစွာပူပန်ရတဲ့ဒုက္ခဒီဒုက္ခအဝဘာတွေအလုံးလွတ်မြောက်မသွားဘူးလား။လွတ်မြောက်သွားပြီ။ဂွင်းလုံးကျွတ်လွတ်သွား။သန္ဓရာဝစင်းဒုက္ခကြီးမိဘုံကြီးမှဂွင်းလုံးကျွတ်လွတ်မြောက်သွားတဲ့အတွက်ဒီဒါနကုသိုလ်စေတနာဒါနစေတနာတွေဟာပြိဋိဘာနာသုတိရဲ့နောက်ဆွယ်၌အကျိုးတစုံတရားကိုဖြစ်စေနိုင်တဲ့စွမ်းအားရှိသေးလားမရှိတော့ကောင်းမှုတသက်မြတ်တာဖြစ်တယ်ကောင်းမှုပြည့်ုံတသက်မြတ်တာဖြစ်တယ်ဒါကိုကရိယာလို့သာခေါ်ပါတယ်ပြုကမ္မတ္တပဲကောင်းမှုကိုပြုကမ္မတ္တသဘောသာရှိတယ်ဒီကောင်းမှုကြောင့်နောက်ထပ်အကျိုးတစုံတရားဘယ်လိုမှဖြစ်ပေါ်ပြီးတော့မလာတော့
အကြွေအကျိုးတစ်စုံတရားသာဖြစ်ခဲ့မယ်ဆိုရင်ပေါ့ထို့အကျိုးတရားတွေသည်လူချမ်းသာဖြစ်ခြင်းဖြစ်မယ်နတ်ချမ်းသာဖြစ်ခြင်းဖြစ်မယ်တသင့်တက်ပြီးဘာဝနာတမထဘာဝနာတွေပွားနိုင်ခဲ့ရင်ပြမချမ်းသာလည်းဖြစ်ခြင်းဖြစ်မယ်ဒီနဲ့ပေါ်လွန်တဲ့ချမ်းသာဒုက္ခဆိုတာရှိနိုင်မလားမရှိနိုင်ဘူးအဲ့ဒီချမ်းသာဒုက္ခတွေကခဏကပြောခဲ့တဲ့အတိုင်းပဲဘုနာသင်္ကေဒုက္ခမင်းတွေမှာတကယ်လွတ်မြောက်နေတဲ့ချမ်းသာဒုက္ခမျိုးဟုတ်သလားမဟုတ်ဘူးဒါကြောင့်မြည်သည့်အကျိုးတစ်စုံတရားကိုမျှဖြစ်စေနိုင်တဲ့စွမ်းအားမရှိတဲ့ယန္တာအရှင်မြတ်တို့ရဲ့ဒါနမျိုးကိုတော့ဘုရားရှင်ကအတားဆုံးအမြတ်ဆုံးဒါနလို့ဟောတယ်။နောက်ထပ်ဘာမှမဖြစ်တော့ဘူးဆိုရင်ပေါ့။နောက်ထပ်ပရိသန္ဓေနေရတဲ့ဒုက္ခရှိအောင်မလား။မရှိတော့ဘူး။နောက်ထပ်အိုရတဲ့ဒုက္ခကောင်ရှိအောင်မလား။မရှိတော့ဘူး။နောက်ထပ်နာရတဲ့ဒုက္ခကောင်ရှိအောင်မလား။မရှိတော့ဘူး။နောက်ထပ်သိရတဲ့ဒုက္ခကောင်ရှိအောင်မလား။မရှိတော့ဘူးသာသေးလို့ငိုရတဲ့ဒုက္ခသမိသေးလို့ငိုရတဲ့ဒုက္ခလင်းသေးလို့ငိုရတဲ့ဒုက္ခမရသေးလို့ငိုရတဲ့ဒုက္ခအဲ့ဒီဒုက္ခအဝဝါတွေအလုံးခွင်းလုံးကျလွတ်မသွားဘူးလားလွတ်သွားပြီဒီလိုဒုက္ခအဝဝါမှခွင်းလုံးကျလွတ်မြောက်စေနိုင်တဲ့ဒါနမျိုးဆိုရင်ဒီဒါနမျိုးကိုအကောင်းဆုံးဒါနလို့မပြောနိုင်ဘူးလားပြောနိုင်တယ်ဒီကကြီးတွေဒါကြောင့်ယုံနေဆိုရင်တော့သဘောပေါက်ချင်းမှပေါက်မယ်နော်အကျိုးရှိတဲ့ဒါနနဲ့အကျိုးမရှိတဲ့ဒါနဘယ်ရင်းကပုံကောင်းတယ်လို့မင်းရင်ဘယ်လိုဖြေမလဲကဲကုဟမ်ဒါကြောင့်ရှင်းရှင်းစွာကြီးတွေပေါ့ကျမ်းစာတစ်ခုရေးသားကြတယ်ကျမ်းစာဏီကုန်ပြီးဆုံးတဲ့အချိန်ခါမှာဘာစုတောင်းတယ်လဲဤသည့်ကောင်းမှုကြောင့်မြည်သည့်အကျိုးတစ်စုံတရားမျှမဖြစ်ပါစေတည်းတဲ့ဟောဘလောက်ကောင်းလဲဟမ်ပရိစ္ဆေသမုပ္ပါဒ်သံဃာရှင်ဟလက်မှတ်ပုံကိုနားလည်နေတဲ့တတော်ကောင်းတွေရဲ့ဆုတောင်းမယ်နောက်ထပ်အကျိုးတစ်စုံတရားသာဖြစ်ခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်မလဲမလီမမင်းကြီးမကစုလိုက်အောင်လဲဆောင်းလိုက်နဲ့တော့မတွေ့ရဘူးလားတွေ့ရမှာပဲမောင်မင်းကြီးသားကလည်းအနိုင်ကျင့်ပြီးရိုက်လိုက်အောင်ပဲမတွေ့ရဘူးလားဒီဒုက္ခတွေတွေ့ရမယ်နောက်ထပ်ဘာမှမဖြစ်တော့ဘူးဘလောက်ကောင်းလဲမကောင်းဘူးလားကောင်းတယ်ဒါကြောင့်ဤသည့်အကျိုးတစ်စုံတရားကိုမျှမဖြစ်စေနိုင်တဲ့စွမ်းအားရှိတဲ့ဒါနမျိုးကိုဖျားရှင်ကအသာဆုံးအများဆုံးဒါနလို့ခေါ်တယ်ကဲတပည့်တော်ကလည်းယဟန္တာမဖြစ်သေးဘူးဗျာအလူကံဒီပုဂ္ဂိုလ်တွေကလည်းယဟန္တာမဖြစ်ကြသေးဘူးဒီလိုဆိုရင်တပည့်တော်ကလည်းအသာဆုံးအများဆုံးဒါနတစ်ခုကျင့်ပါကြမှာလေဆိုရင်ကဲဘယ်လိုလုပ်မလဲဟောနော်တချို့တချို့သုတ်တံများမှာရာဂကင်းပြီတဲ့ပုဂ္ဂိုလ်ရာဂကင်းအောင်ကျင့်နေတဲ့ပုဂ္ဂိုလ်အလှူခံပုဂ္ဂိုလ်နှစ်မျိုးရှိပြီရာဂကင်းပြီတဲ့ပုဂ္ဂိုလ်ကိုလှူဒန်းခဲ့ရင်ရာဂကင်းအောင်ကျင့်နေတဲ့ပုဂ္ဂိုလ်လှူဒန်းခဲ့ရင်သို့မဟုတ်ရာဂဒေါသမောဟကင်းပြီတဲ့သရောကောင်းကိုလှူဒန်းခဲ့ရင်ရာဂဒေါသမောဟကင်းအောင်တကယ်ကျင့်နေတဲ့သရောကောင်းတွေကိုလှူဒန်းခဲ့ရင်လည်းဒန်းတူညီမျှအကျိုးရှိနိုင်တယ်ဆိုပြီးဒီလိုဘုရားဟောထားတဲ့ဒေသနာတွေရှိပါတယ်နော်ဒါကြောင့်မိမိတို့ဘက်ကရာဂဒေါသမောဟမကင်းသေးပြီမဲ့လို့ရာဂဒေါသမောဟကင်းစီရမယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်ဒါနတက်ကိုပြုခဲ့မယ်ဆိုရင်အလူခံပုဂ္ဂိုလ်ဒီဘက်ကလည်းကြည့်လိုက်လို့ရာဂဒေါသမောဟကင်းအောင်တကယ်သမထဝိပဿနာဘာဝနာတွင်ကိုလက်တွေ့ကြည့်ကြံကြိုးကုပ်ပွများအထုံနေတဲ့သတော်ကောင်းတွေဖြစ်ခဲ့မယ်ဆိုရင်ကိုနကတကယ်စင်စစ်ရာဂကင်းပြီနေတဲ့ယန္တာအရှင်မြတ်တို့ကရာဂကင်းပြီနေတဲ့ယန္တာအရှင်မြတ်ဒီအပေါ်နဲ့လှူဒန်းနေတဲ့ဒါနလောက်အစင်တမ်းမမြင်ပါစေကမူရာဂဒေါသမောဟကင်းစီရမယ်ဆိုတဲ့ဥတည်ချက်ဖြင့်လှူဒန်းနေတဲ့အတွက်ရာဂဒေါသမောဟကင်းစီရမယ်ဆိုတဲ့ဥတည်ချက်ဖြင့်ကျင့်ကြံကြိုးကိုပွားများအပ်ထုံနေတဲ့သရောကောင်းတွေကိုလှူရတဲ့အတွက်ဤဒါနမျိုးကိုလည်းအတဆုံးအမြတ်ဆုံးဒါနတစ်မျိုးလို့တော့ပြောနိုင်တယ်ဒီတော့ရာဂဒေါသမောဟကင်းစီရမယ်ဆိုတာကတဏှိတဖို့အဖြစ်လှမ်းပြောလိုက်ရင်ဘာဖြစ်လဲ။ဒါကဆိုတာကလူစည်းစိမ်တွေ့တာနေတယ်၊လူချမ်းသာတွေ့တာတယ်၊နတ်စည်းစိမ်တွေ့တာတယ်၊နတ်ချမ်းသာတွေ့တာတယ်၊ပြမစည်းစိမ်တွေ့တာတယ်၊ပြမချမ်းသာတွေ့တာတယ်။အဲ့ဒီတွေ့တာမှုရာဂထင်ရှားရှိနေရင်ဒါရာဂတဏှာနဲ့လှုပ်နေတာဒီအလှူဒါနကသိမမြတ်ဘူး။အဲ့ဒီလိုလူချမ်းသာ၊နတ်ချမ်းသာ၊ပြမချမ်းသာခေါ်တဲ့ဒီချမ်းသာတွေကိုလိုလားတောင်းတမှုမရှိပါဘူး။ဒီရကတော့သမောဟကုံရဖြစ်တဲ့နိဗ္ဗာန်ကိုသာတပြည့်တော်ကရည်ဝဲတောင့်တပြီးတော့ဒါနကိုပြုပါတယ်ဆိုရင်ထိုနိဗ္ဗာန်ကိုရည်ဝဲတောင့်တပြီးပြုစုပြုထောင်နေတဲ့ဒါနတွေကနိဗ္ဗာန်ရောက်အောင်သာပို့ဆောင်ပေးမယ်အာဇီသောမိယာဥပနိတ္တတတိနဲ့ကျေးဇူးပြုပေးလိမ့်မယ်အလုကံပုဂ္ဂိုလ်တွေပဲကြည့်လိုက်လို့ရှင်လဲရကတော့သမောဟကင်းရဖြစ်တဲ့နိဗ္ဗာန်ကိုရရှိအောင်ကြည်ညာကြိုးကိုပန်းများအထောက်နေတဲ့သရောကောင်းတွေဖြစ်ခဲ့မယ်ဆိုရင်ဒီဒါနမျိုးဟာလေကိုနကယဟန္တာပုဂ္ဂိုလ်အချင်းချင်းလှူဒန်းနေတဲ့ဒါနလောက်အစဉ်တန်းမမြင်မရှိကမှုအာမိသဒါနဟူသမျှတို့တည်းအတဆုံးအမျက်ဆုံးဒါနလို့တော့ပြောနိုင်ပါတယ်။ဘာကြောင့်လဲ။ဝိဝတ္တနိတိတဒါနသန္ဓေဝဇ္ဇေမှထွံ့မြောက်ကြောင်းဖြစ်တဲ့နိဗ္ဗာန်ကိုအမိပြုပြီးလှူဒန်းနေတဲ့ဒါနဖြစ်ခြင်းကြောင့်ဒီဒါနမျိုးကိုတော့မြတ်စွာဘုရားကရှင်းမတော်မူပါတယ်။နော်။ဒါကြောင့်ဒါနဒီသန္ဓေရှင်းတယ်ဆိုတာကဘာကြောင့်ရှင်းတယ်လို့မေးရင်
မိမိကရှင်ကျင်လို့ရှိတာပါမိမိကတွန်းကျင်နေသလိုရှင်လည်းတွလို့မရဘူးလားရပါတယ်တွန်းကျင်နေသလိုရှင်ဘယ်လိုတွရမလဲတဏိတဖို့အဖြစ်ပြောရင်တော့မိကောင်းမှုကုသိုလ်ကြောင့်မိသည့်အကျိုးတစုံတရာမျှမဖြစ်ပါစေသည်လို့ဆုတောင်းရမယ်အဲ့ဒါကိုတော့သိကြချင်းမှကြိုက်တယ်အဲ့ဒါကိုသိကြချင်းမှကြိုက်မှဖြစ်တဲ့အတွက်ရှင်းရှင်းသရောကြီးတွေကတော့ဘုရားရှင်ကတော့တဏိတဖို့အဖြစ်လှည့်ပြီးတော့စကားလေးတစ်မျိုးသုံးရတယ်ဘယ်လိုသုံးလဲဣဒံမေပုညာနိဗ္ဗာနတ္တပစ္စယောဟောတုဟောဒီလိုဆိုတော့နည်းနည်းနားချိုသွားတယ်ငါရဲ့အင်ကောင်းမှုတွေနိဗ္ဗာန်တို့ရခြင်းအကြောင်းအထောက်ပါဖြစ်ပါစေဆိုပြီးဒီလိုဆုတောင်းခိုင်းတယ်အဲဒီလိုဆုတောင်းခိုင်းလိုက်တော့နည်းနည်းစကားလုံးကလှည့်သွင်းလိုက်တဲ့အခါကျတော့သူကညုံဖြစ်သွားတယ်နော်အဲဒီနိဗ္ဗာန်ကိုရပါစေဆိုတာကနိဗ္ဗာန်မှာဘာရှိလို့လဲဘာမှမရှိဘူးရှိနေသေးမယ်ဆိုလို့ရှိရင်နိဗ္ဗာန်မဟုတ်သေးပါဘူးနိဗ္ဗာန်မှာဘာရုပ်ဘာနာမလည်းမရှိဘူးနောက်ထပ်ဖြစ်เสียပฏิတန်တိနိယမေဒုက္ခဩမေဒုက္ခနာမေဒုက္ခနိယမေဒုက္ခဘာမှမရှိဘူး။ဘာအကျိုးနှစုံတရားမျှနိဗ္ဗာန်မှာမရှိဘူး။ဘာအကျိုးနှစုံတရားမှမရှိတဲ့ဒီနိဗ္ဗာန်ကိုရရဘာလို့ဤလို့ဒီလိုဆုတောင်းခိုင်းတာပဲနော်။အဲဒီလိုဆုတောင်းခိုင်းတာနဲ့ဒီကောင်းမှုကြောင့်မြည်သည့်အကျိုးတစုံတရားမျှမဖြစ်ပါစေတည်းဆိုတာနဲ့အတူတူပဲမကြဘူးလား။အတူတူပါပဲ။ဒါကြောင့်နိဗ္ဗာန်ကိုရည်ဝဲတောင်းတပြီးပြုစုပြုထောင်နေတဲ့ဒါနာမျိုးကိုတော့ဝိဝတ္တနိတိတ္တဒါနလို့ခေါ်တယ်။မန္တရဝဇင်းဒုက္ခကိုမျောနှင်းတောင့်တပြီးတော့လူချမ်းသာနတ်ချမ်းသာတွေမျောနှင်းတောင့်တပြီးပြုစုပြုထောင်နေတဲ့ဒါနမျိုးကိုတော့ဝဋ္ဌနိတိတဒါနခေါ်တယ်။ဝဋ္ဌနိတိတဒါနကတော့တန္တရာကိုရှင်လျက်ဇိတ္တပါတယ်။ဝဋ္ဌနိတိတဒါနကတော့တန္တရာကိုရှင်လျက်ဇိတ္တတဲ့စွာအားမရှိဘူးတဲ့နော်။အဲဒီလိုဝဋ္ဌနိတိတဒါနမျိုးဖြစ်ခဲ့မယ်ဆိုရင်တော့ဤဒါနမျိုးကိုမြတ်စွာဘုရားကချီးမွမ်းတော်မူပါတယ်နော်။ဒါကြောင့်ဒီနေရာမှာဘေးလူနေတဲ့အချိန်ခါမှာဝိဝတ္တနိတိတဒါနာမျိုးဖြစ်အောင်မလုပ်ရမလဲအာလောဘဒတ်ချံရံရမယ်ဒီဒါနတစ်ခုအာလောဘဆိုတာကလူချမ်းသာနတ်ချမ်းသာပြမချမ်းသာလူစည်းစိမ်နတ်စည်းစိမ်ပြမစည်းစိမ်နေအပေါ်နဲ့တွေ့တံမေမောနေတဲ့သဘောတရားလည်းမရှိရဘူးလူဘဝထုပစ္စည်းစုအပေါ်နဲ့တွေ့တံမေမောနေတဲ့သဘောတရားလည်းမရှိစေရဘူးအဲ့ဒီလိုဒါနာမျိုးဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ဒီနာနာမျိုးဒီနိဗ္ဗာန်သို့ရောက်အောင်ပို့ဆောင်နိုင်တဲ့စွမ်းအားရှိခြင်းကြောင့်မင်္ဂလာဆိုပြီးတော့မြတ်စွာဘုရားကဟောပါတယ်နော်မင်္ဂလာရှိတဲ့ဒါနတစ်ခုဖြစ်တယ်အဲဒီတော့နောက်တစ်ခုကတော့ဒီလောဘအလောဘပစ္စည်းဝတ္ထုအပေါ်မှာတွေ့တာမေမောနေတဲ့လောဘထင်ရှားရှိနေဒီပစ္စည်းကိုလှူနိုင်တဲ့စွမ်းအားရှိပါမလားမရှိဘူးပစ္စည်းဝတ္ထုအပေါ်မှာတွေ့တာနေတဲ့လောဘမရှိဘူးဆိုလို့ရှိရင်တော့ဒီလူဘဝတ္ထုကိုလှူနိုင်တဲ့စွမ်းအားမရှိဘူးလားရှိလာတယ်ဒါကြောင့်ဒီဒါနမျိုးကိုလည်းနိယတိအိမိနာဒီဒါနဒီစေရဏဒီအလောဘတရားဒီကြောင့်ဒီဒါနဝေကြီးတစ်ခုအောင်မြင်ရတဲ့အတွက်ဘေးလူကြောင့်ဖြစ်နေတဲ့ဒီစေရဏဒီအလောဘတရားဒီကိုလည်းဒါနလို့ခေါ်တယ်အဲ့ဒီဒါနဒီဘ ഹു ဇနပိယမနာပတာဒီနာမြားစွာသောလူအပေါင်းတို့ရဲ့ချစ်ခင်မြတ်နိုးမှုဆိုတဲ့အကျိုးတရားဒီကိုမျက်မှောက်ဘဝမှာလည်းရရှိနိုင်တယ်ဓမ္မလွန်ဘဝမှာကြည့်လိုက်လို့ရှိရင်လည်းချမ်းသာဒုက္ခအမျိုးမျိုးကိုရွတ်ဆောင်ပေးနိုင်တယ်မိမိကနိဗ္ဗာန်ကိုရည်ဝဲတောင့်တပြီဒီဒါနမျိုးကိုပြည့်စုံပြည့်ထောင်ခဲ့ရင်ဒီဒါနကုသိုလ်စေတနာတွေကဒီအလောဘဓာတ်တွေကဒီဒါနကုသိုလ်ပြည့်ထောင်နေတဲ့စိတ်စေတသိက်တွေကနိဗ္ဗာန်သို့ရရှိတဲ့ဘဝသို့တိုင်အောင်အားကြီးသောမိယာဥပနိတ္တိယတတ္တိနဲ့ကျေးဇူးပြုပေးမယ်ကျေးဇူးပြုပေးမှဖြစ်ချင်းကြောင့်ဒါမင်္ဂလာလို့ခေါ်ပါတယ်ပြီးတော့ဒီဒါနကုသိုလ်ကံစေတနာတွေကဒိဋ္ဌဓမ္မိကမျက်မှောက်ဘဝမှာလည်းအကျိုးပေးနိုင်တဲ့ချမ်းသာဒုက္ခကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိဓမ္မလုံးဒုက္ခချမ်းသာဒုက္ခကိုလည်းရောက်ဆောင်ပြနေတယ်ဆိုအားရှိတယ်။နိဗ္ဗာန်ချမ်းသာကိုလည်းအာဇီသောမိယာဥပါဒိတရားတတ္တိနဲ့ကျေစုပြုပြနေတယ်ဆိုအားရှိတယ်ဆိုတော့ဒီနေရာမှာထုံးလေးတကွအထက်ကရာကထောက်ပြထားပါတယ်နော်။ဦးဇင်းတို့အရှင်မဂ္ဂစီမထေရဆိုကြပါစို့။အရှင်မဂ္ဂစီမထေရကဘုရားရှင်ဟောကြားပြတာဆိုဆုံးမှအနည်းတဲ့တရားဒေသနာတော်အကျဉ်းလေးတွေကိုအကျဉ်းချက်ပြီးဝေဘာဟောကြားပြတာဆိုဆုံးမှတဲ့နေရာမှာဣရိဒေရတော်မူတဲ့သရောကောင်းတူဖြစ်ပါတယ်။ဒီအရိယဘုဒ္ဓကြီးစင်မြတ်နိုင်ဖို့ရအတွက်ဤဝေတောင့်တာပြီးတော့ဗုဒ္ဓမောရတာဘုရားရှင်သာသနာတော်အတွင်းတဲ့ကကောင်းမှုကုသိုလ်မျိုးစည်တွေကြက်ချက်ဆိုင်ပြုတ်ပြီးတော့သုတုပန်းထားခဲ့တဲ့သရောကောင်းဖြစ်ပါတယ်။ဗမာတသိန်းခီးကိုဖြတ်ကျော်လာခဲ့ပြီနော်။ကတ္တပမြတ်စွာဘုရားလက်ထက်မှာမျိုးကောင်းသားတူဖြစ်တဲ့ကတ္တပမြတ်စွာဘုရားရဲ့ရွှေတုံးရွှေခဲခဲ့တော့ကျင်းခဲ့တဲ့ဓာတ်တော်ကြီးအစုအတုံးကြီးကိုတလုံးတကယ်ကြီးဖြစ်နေတဲ့ဓာတ်တော်ကြီးကိုဇေရီတီးပြီးတော့ကိုယ်ွယ်တဲ့အပိုင်းမှာရွှေဇေရီကြီးတီးကြတယ်။အဲဒီရွှေဇေရီကြီးမှလည်းသူကရွှေအုပ်တွေလှူဒန်းပူဇော်ခဲ့ပါတယ်။လှူဒန်းပူဇော်ပြီးတဲ့အတွက်
အဲ့ဒီလှူဒန်းပူဇော်တဲ့ပွဲလေးမှာသူကဗကီကားလေးတစ်ချက်ရေးဆွဲလိုက်တယ်နော်ဟောဂတုလဘတ်တာတုတ်တာအရာဘယ်လိုလဲဘဂဝါမေဇန်နိဗ္ဗာဒနိဗ္ဗာဒတဏိတရိရံသောနဝနဟောတုဘဂဝါဘုဒ္ဓနိဝထွန်းလင်းတောက်ပတော်မူပါပြီတော်မြတ်စွာဘုရားမေဇန်ဘုရားတပည့်တော်ဤတရိရံခန္ဓာကိုယ်သည်နိဗ္ဗာဒနိဗ္ဗာဒတဏိဖြစ်လျာဖြစ်လျာဘုံဘဝ၌သောနာဝနရွှေအစင်းနဲ့တူတဲ့အယောင်အစင်းရှိသည်ဟောတုဖြစ်ပါစေတည်းသူရဲ့သုတုံးပန်းထွားမှုလေးပဲနော်ဟောဒါနလည်းဝဋ္ဌနိတိတဒါနလားဝိဝဋ္ဌနိတိတဒါနလားဝဋ္ဌနိတိတဒါနရောသွားပြီနော်ပတိကတ္တချက်ရေးဆွဲလိုက်တယ်ဟောဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားရှင်လက်ထက်တုန်းကတော့ကောင်းမှုကုသိုလ်တွေအကြီးကျယ်လှူဒန်းပူဇော်ပြီးတော့ဘုရားရှင်တို့ဟောကြားပြတာဆုံးဆုံးမှနေတဲ့တရားဒေသနာတော်တွေကိုအကျယ်ဝေဖန်ပိုင်းခြားပြီးဟောကြားပြတာဆုံးဆုံးမှနိုင်တဲ့ဣတိတဲ့ဘွယ်သူရဖို့ရအဲ့တဲ့သုတုပန်ထွန်ခဲ့ဝိဝတ္တနိတိတဒါနမျိုးတွေဖြစ်ပါတယ်နော်ခုဒီအလဲကောင်စัจจကာလကတ္တဗဘုရားရှင်လက်ထက်တော်ကြတော့သူကဝတ္တနိတိတဒါနတက်ကိုလှမ်းပြီးတော့ကျင်းပလိုက်ဒါပေမဲ့ကဘာတသိမ့်တိုင်းနဲ့ဒီဣတိတဲ့ဘွယ်သူရရှိရအဲ့တဲ့ပါရမီမျိုးစင်ကောင်းတွေကိုသူကကြည့်ချင်တန်ပြိုးခဲ့ပါတယ်ဘုရင်မောရဘုရားရှင်သာသနာတော်တွင်မှာတဲ့ကသင်္ကာရုပ္ပကဉာဏ်တို့တိုင်အောင်သောဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုစနစ်တကျကျင့်ကြံကြိုးကိုပွားများအထောက်ထားပြီးတဲ့တော်ကောင်းဖြစ်တယ်။သူရဲ့ဝိဝတ္တနိတိတပါရမီမျိုးစေ့တွေကလည်းလုံလောက်နေပြီဖြစ်ပါတယ်။ရင့်ကျက်လာပြီဖြစ်တယ်။ဒါပေမဲ့အလွန်ကြီးတော့မမှဲ့သေးဘူး။ဘောရမမြတ်စွာဘုရားရှင်ရဲ့သာသနာတော်ကြမှာမှဲ့မယ်ရင့်ကျက်မယ်သဘောတော့ရှိနေတယ်။ဒါပေမဲ့ကတ္တဗဘုရားရှင်ရဲ့သာသနာတော်တွင်မှာကြတော့သူကဝိတ္တနိတိတဒါနတခုရှင်းပါလိုက်ဒါပေမဲ့နိဝတ္တနိတိတဒါနမှာခொနကကဘာတသိမ့်နဲ့ချီပြီးပါရမီဖြည့်ထားတဲ့ဝိဝတ္တနိတိတကုသိုလ်ဒါနတွေကခြံရံထားပါတယ်။ဒါကြောင့်တို့အလှကြအကျိုးပေးနိုင်တဲ့စွမ်းအားတော့ရှိနေတယ်ဒီသဘောတော့မမင်းနဲ့နော်။အဲဒီကောင်းမှုကုသိုလ်တစ်ခုပြုပြီးတော့ဦးဇင်းတို့ဂေါရမဘုရားရှင်လက်ထက်ရောက်လာပြီးဆိုကြပါစို့နော်။ဂေါရမဘုရားရှင်လက်ထက်ရောက်လာတော့ဦးဇင်းဤပြီးမှာသန္တပိဇောတမင်းရဲ့ပရောဟိတ်ပုံနာကြီးတူရှိပါတယ်။သူကပရောဟိတ်ပုံနာကြီးရဲ့သားတော်ဖြစ်တယ်။မွေးလာရက်ကရွှေစင်းနဲ့တူတဲ့ဝင်နေတယ်အလွန်ရုပ်ကလည်းလှတယ်အသားအင်ကြည့်လိုက်တော့လည်းရွှေစင်းလိုဝင်နေတယ်ဆိုတော့တဖက်ပုံကိုယ်နဲ့အလွန်သဘောကျဖို့တော့မကောင်းဘူးလားသိကောင်းနေတယ်အဲသောရိယတထေသလည်းပါလားနော်အဲသူ့ကိုရှင်းပြီးတော့စိတ်ကူးတွေမြင်လိုက်ခံတဲ့ပဲယောက်ျားဘွားကနေမိန်းမဘွားကြောင်းသွားတာပဲဒီလောက်ထိရုပ်လှတယ်ဒါပြည့်နဲ့ဒီနေရာမှာပြောချင်တာကတော့တချိန်ကသူဝိဝတ္တနိတိတဒါနတွေကိုကျင့်ပါခဲ့တယ်မိလကျင့်စဉ်တွေကိုတကယ်လက်တွေ့ကျင့်ပါခဲ့တယ်ဖြစ်ကျင်ခဲ့တယ်တမာတိကျင့်စဉ်တွေကိုတကယ်လက်တွေ့ဖြစ်ကျင်ခဲ့တယ်ဝိပဿနာကျင့်စဉ်တွေကိုလည်းသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်တကယ်လက်တွေ့ဖြစ်ကျင်ခဲ့တယ်ဒီပါရမီမျိုးစေ့တွေကလည်းဒီဘက်ကရင့်ကျက်လာပြီးဖြစ်တဲ့အဲ့အတွက်လောကမှာဘုရားမမြတ်စွာဘုရားပွင့်လာပြီးသန္တပိဇောတမင်းကြီးကလည်းဘုရားမမြတ်စွာဘုရားကိုပူမြော်ခြင်းနေပြီးပြီးတော့သူရဲ့မွန်းကြီးမယားတွေကိုလှမ်းပြီးတော့တောင်းဆိုတယ်ဘုရားမမြတ်စွာဘုရားကိုပြင့်ဖိတ်ပြီးတော့ဥစ္စေနေပြီးကြွပေါ်ရန်အတွက်ပိမ့်ဖိမ့်ပေးရန်သူကအမိန့်ရှိလိုက်။ဒုချင်းကမှာအလုံးရဲ့တဘောတူညီချက်ဖြင့်ဗရောဟိပုံနာကြီးရဲ့တပ်ဖြစ်တဲ့ဒီရှင်မကိစီအလောင်းပေါ့နော်။သူ့ကိုကိစ္ဆာယနာဆိုပြီးပွဲပေးထားပါတယ်။ရွှေစင်းလိုဝင်နေတဲ့အစင်းရှိလို့ပဲနော်။အဲဒီကိစ္ဆာယနာပုံနာလှုပ်လင်ကိုလှုပ်လိုက်မှတော်မယ်ဆိုပြီးတော့ဝိုင်းပြီးတော့တောင်းပန်ကြတယ်။သူကလည်းပါရမီတွေကတစ်ဖက်ကဝိဝတ္တနိတိတာပါရမီမျိုးစေ့တွေကရင့်ကျက်လာပြီးဖြစ်တဲ့အတွက်သူမလှုပ်တယ်သူကိုရှင်ရန်ပြုတ်ပြင်ပေးမယ်ဆိုလို့ရှိရင်တော့သူသွားပြီးတော့မြတ်စွာဘုရားကိုပြင်ပါမယ်။ကဲသန္တပိဇောတမင်းကြီးကလည်းရှင်ရန်ပြုတ်ခြင်းနဲ့ပြုတ်ပါမြတ်စွာဘုရားကိုသာရအောင်ပြင်ခဲ့ပါဆိုပြီးခွင့်ပေးလိုက်ပါတယ်။ဒီတော့ဘုရားရှင်တို့ထံသွားရင်တော့ပိဋကတိသိမ့်များများနဲ့သွားလို့တော့မတော်ဘူးဆိုပြီးပိဋကရှင်ဦးပဲသူကခေါ်သွားပါလေ။နောက်လိုက်တပည့်ရှင်ဦးပဲခေါ်ပြီးတော့မြတ်စွာဘုရားကိုသွားပြီးတော့ပြင်ဖို့ရန်သွားကြတယ်။ဘုရားရှင်ထံရောက်တဲ့အချိန်ကဘုရားကဒီလိုပုံကိုယ်တွေတော့ကျွတ်တန်းဝင်တော့မယ်ဆိုတာသိတယ်အဲ့အတွက်သူတို့ညထိုက်တန်းတဲ့သစ္စာလေးပါးနဲ့ဆက်တဲ့တရားစကားတွေဟောကြားပြတာဆွဆုံးမလိုက်တဲ့အခါအရတ္တဖို့အလုံးဆိုင်သွားကြတယ်အရတ္တဖို့နေပြီးတော့ဘုရားရှင်ထံမှာရှင်ရန်ပြုတ်ဝင်တောင်းလိုက်တော့အိမ်ဘေကိုခေါ်လိုက်တဲ့အခါအကုန်လုံးသဘေးပရိက္ခရာရှင်ပတ်လွယ်ထားပြီးဖြစ်တဲ့ရှင်မြန်းပြီးဖြစ်တဲ့အိမ်ဘေကိုယဟန်နေဖြစ်သွားကြတယ်ယဟန်ဖြစ်ပြီးတဲ့အချိန်ခါကျတော့လေမိမိလျှော့ရတော့မနေပါဘူးသန္တပိဇောတမင်းကြီးလျှော့ထားတောင်းပန်လိုက်တဲ့အတ္တမြတ်စွာဘုရားကိုပြစ်ဖိတ်တော်မူပါတယ်အဲ့ဒီလိုပြစ်ဖိတ်လိုက်တဲ့အခါဥဇင်းဤတိုင်းပြည်ကိုကြွဖို့ရန်ပြင့်ဖိတ်လိုက်တဲ့အချိန်ခါမှာဘုရားရှင်တို့ကကြည့်တယ်။ကြည့်လိုက်တဲ့အချိန်ခါကျတော့ဘုရားရှင်တို့ရဲ့ဆန္ဒမှာဘယ်လိုဖြစ်လာလဲ။ဘုဒ္ဓဆန္ဒမှာဧကံကရဏံပဋိစ္ဆာကံတုံအယုဒ္ဓဌာနနဂိသန္တိ
ဘုရားသန္တာမှာဘုရားရှင်တို့ရဲ့သဘောမြည်တိကဧကံကရဏတခုသောအကြောင်းအရာကိုပရိစ္ဆာအစိုးပြု၍ခန္တုံကြွသွားခြင်းကအယုဒ္ဓဌာနမသိတဲ့မလျောက်ပတ်တဲ့အရာဌာနကိုနာခင်စန့်တိကြွတော်မမူကြလေကုန်။ဘုရားရှင်တို့ရဲ့ဓမ္မတန်တခုကတော့ကြွဖို့ရမသိလျော်ဖို့ဆိုတဲ့အကြောင်းတို့တခုထင်ရှားရှိနေခဲ့ရင်ဒီအကြောင်းကိုအစွဲပြုပြီးတော့ဒီလိုမကြွသင့်တဲ့နေရာကိုမြတ်စွာဘုရားဘယ်တော့မှမကြွဘူး။ဒါတော့ဥစဉ်ဤတိုင်းကြီးကမြတ်စွာဘုရားမကြွသင့်တဲ့အကြောင်းအရာတခုတော့ရှိနေတယ်နော်။ရှိနေတဲ့အတွက်ကြောင့်အရှင်မကိစီမထေဖြစ်သွားပြီယန္နာမထေနော်ယန္နာမထေဖြစ်တဲ့ရှင်မကိစီမထေကိုပဲဘုရားရှင်ကအမိရှိတယ်ဘယ်လိုအမိရှိလဲဒွန်ယေဝဘေကုကိစ္စတိကတိပြိရာဇပတိဒိဋ္ဌတိဘိက္ခုခြေတယဟန်ဒွန်ယေဝသင်ခြေတကိုရင်သာလင်းကိစ္စကြွသွားတော်မူပါတိသင်ခြေတတိကတိပြိကြွသွားတော်ကြွသွားခဲ့သည်ရှိတော်လည်းပဲရာဇာစန္ဒပိသောတမင်းကြီးသည်ပတိဒိဋ္ဌတိစိတ်ကြည်လင်ပါလိမ့်မယ်ကဲတင်းချေတာပဲသွားပြီတော့တင်းချေတာကြွတော့မယ်ဆိုလို့ရှိရင်လေစန္ဒပိစ္ဆောဒမင်းကြီးကစိတ်ဓာတ်ကြီးကြီးလင်းလာပါလိမ့်မယ်ကြီးညိုတော့ပါလိမ့်မယ်ဆိုပြီးဘုရားရှင်ကအမိန့်ရှိလိုက်အဲဒီလိုအမိန့်ရှိလိုက်တဲ့အချိန်ကမှရှင်မကိစီကလည်းစဉ်းစားတယ်ဗုဒ္ဓနာတွေကထာနာမအနတ္တိဗုဒ္ဓနာဘုရားရှင်တို့အားတွေကထာနာမစကားနှစ်ခွပြောကြခြင်းမြည်သည်နတ္တိမရှိစကောင်းပေဘုရားရှင်တို့ဟာတော့စကားနှစ်ခွပြောကြရုံမရှိဘူးမကြွဘူးဆိုရင်မကြွဘူးပဲအဲဒီတော့စကားနှစ်ခွပြောကြရုံမရှိတဲ့အတွက်ငါသွားမှတော်တော့မယ်ဆိုပြီးတော့သူ့ရဲ့နောက်လိုက်ခုနှစ်ပါးအတုပါပေါင်းလိုက်တော့၈ပါးအဲဒီ၈ပါးကြွကြတယ်ကြွကြလိုက်တဲ့အချိန်ခါမှာလန်းခုလာတဏှာရောက်တော့ဒေလပဏာလိလို့ခေါ်ဆိုအပ်တဲ့ဏီကုံးရွာလေးဒီရွာရောက်ရှိသွားတယ်အဲဒီဏီကုံးရွာအတွင်းကိုဆုံးကဝင်ပြီအဲဒီရွာမှာလည်းဘယ်လိုဖြစ်နေလဲဆိုတော့သတိနှုတ်ရှိခဲ့ပူပါတယ်တတိတုကတော့ပျက်စီးမှုမရှိဘူးတတိတုကတော့ပျက်စီးသွားတယ်။ဈီးပါဥစ္စာတွေလည်းပျက်စီးတယ်တတိပျက်စီးမှုလည်းရှိသွားတယ်။အမျိုးသမီးသမီးလေးရတနာတူကျိုင်းခဲ့တယ်။ဒီသမီးလေးကချင်းရဲတယ်။နိုရင်းကြီးကအမိပြုတ်ပြီးတော့သူကအတက်မွေးနေရတယ်။မိဘကလည်းမရှိတော့ဘူးစီးတဲ့ဥစ္စာတွေကလည်းအလုံးပျက်စီးသွားပြီ။အဲဒီချိန်ကမှသူ့မှာသဖင်ကအလုံးကောင်းတော့ဟိုးတစ်ဖက်ကကြံနေတဲ့မိတ်ဆွေဖြစ်တဲ့တတိသမီးတူကနေပြီးတော့သူ့သဖင်ကိုတောင်းပြီးဝဲတယ်။ညကနေစပြီးတော့တထောင်အထိတိုးပေးလိုက်တယ်ဘယ်လို့မှသူကမရောက်နိုင်ဘူးသူစပင်လည်းသူမမောနေတယ်ဒါပေမဲ့အရှင်မဂိစီမထေမြတ်ဥဆောင်နေတဲ့ယဟန်တော်ရှင်ပါယဟန်တော်မထေမြတ်တို့ရှင်ပါတို့ဤယွာတွင်တို့ဆုံးခံကြွလာတာသူကမြင်လိုက်ပြီမြင်လိုက်တဲ့အချိန်ခါမှဒီအမျိုးသမီးလေးရဲ့စိတ်ထဲဘယ်လိုဖြစ်သွားလဲအယံသောနာဝနောဧကောပြမပန္ဓုဘိက္ခုယထာတော်တိနေဝပတ္တိနာအာဂိသတိအယံသောနဝနောဤရွှေအစင်းကဲ့သို့ဝါဝင်းသောအစင်းရှိသောမြမဧကောမြမဗန္ဓုဘိက္ခုမြမမင်းနှင့်တူသောခန္ဓာကိုယ်ရှိသောတူသောယံတော်သည်ယထာတော်တိနေဝပတိနရှင်းကြောထားပြီးတဲ့အတိုင်းသာလင်းဖြစ်သောသဘိဖြင့်အာဂိစတိသောငံကြွလာတော်မူ၏သဘိတဲ့သူကလှမ်းကြည့်တယ်လှမ်းကြည့်လိုက်တဲ့အချိန်ကကျတော့သဘိထဲမှာဘာမှမရှိဘူးရေစစ်ထားတဲ့အတိုင်းအကုန်လုံးပြောင်းနေတယ်ဘာဖြစ်လို့လဲတပိဖုံးမပါဘူးနော်ဘုရားရှင်လက်ထက်ကတပိဖုံးတိတ်ပြီးအတော့မပြုတ်ကြဘူးညာတော့အဖြစ်ပေါ့လေခုလူကြီးကြွပြီဆိုရင်တော့ဘုရားရှင်လက်ထက်ကဧကတိတင်္ဂန်းလို့ခေါ်ဆိုအပ်တဲ့ခုတထနော်အဲ့ဒီဧကတိတင်္ဂန်းရဲ့အဘောကတထတင်္ဂန်းရဲ့နှစ်ခုထက်လိုက်ထက်ပြီးတော့တင်္ဂန်းယုံလိုက်တယ်ယုံပြီးတော့ဧကတိကိုအတွင်းဘက်ကထားပြီးတော့တထတင်္ဂန်းဖြစ်ဒီတပိကိုဖုံးသွားတယ်တပိဖုံးဘုရားရှင်လက်ထက်လောက်ကညာတော့အဖြစ်မရှိဘူးနောက်ပိုင်းအရှင်ကရာဆရာတော်များကခွင့်ပြုထားတဲ့အတွက်ခုခင်မှာတပိတ်ဖုံးကိုအသုံးပြုနေကြပါတယ်နော်အဲဒီတော့တပိတ်ထဲကိုတပိတ်ဖုံးမရှိတော့လှမ်းကြည့်လိုက်ရင်မမြင်ဘူးလားမြင်နေပြီစွမ်းငံကြွလာတဲ့ကိုရောကြည့်လိုက်တော့လည်းရွှေစင်းလိုဝင်နေတဲ့ကိုရောမြမမင်းကတော့အလွန်ဖြောင်းစင်းတဲ့ခန္ဓာကိုယ်ထင်ရှားရှိနေတဲ့သူတော်ကောင်းဖြစ်နေပြီတပိတ်ထဲကြည့်လိုက်တော့လည်းဘာမှမရှိဖြစ်နေပါလားအလွန်စိတ်ထဲမှာလည်းကြီးညိုနေတယ်ကြီးညိုနေတဲ့အတွက်ကြောင့်ဘာဖြစ်လဲမရှင်စာအဉ္ဉဏ်ဒဏ္ဏတ္ထိမရှင်စာငါမှလည်းပဲအဉ္ဉဏ်ဒဏ္ဏအတ္တတပတ်တော့ရှိစဉ်ဥစ္စာတိဏ္ဍိမရှိပဲလှူဒါန်းမှုရအတွက်ငါမှလည်းတခြားရှိစဉ်ဥစ္စာဆိုလို့ဘာမှလည်းမရှိဖြစ်နေပြီအတုကတိတိတိတာပဏ္ဏဣမေတာကိတာနာအထာယပေတိတိအတုကတိတိတိတာဣမိရှိသောတထေသမီတိကဣမေတာကိတာနာဣသံမင်တို့၏အထာယအလုငါပေတိတိရှေခိုင်းခဲ့ဘူး၏ဩဟိုဘက်အိမ်ကတတိယဟိုဘက်ကတတိယသမီးကတော့တစ်ချိန်လုံးကငါခံကိုဒီသမီးလေးရောင်းချဖို့ရန်အတွက်ရှင်းခင်းခဲ့မှုတယ်။ဣရာဏီဣတော်လတ္တဥပ္ပါဒိနတက္ကထေရတ္တတရားဓမ္မတတုဣရာဏီယခုကနဣတော်ဣသံမင်းမ
လတ္တဥပါဒိနယရှိဝေလာသောလူဘဝတ္ထုဖြင့်သေရတမတိအတ္တိယဓမ္မလူဘဝတ္ထုကိုဓာတုံပင်ခြင်းကတက်ကတက်ကောင်းလျာဤသူကဒီလိုစဉ်းစားတယ်။ဩဒီသဘင်လေးငါဖြတ်ပြီးတော့ခုနေရောင်းလိုက်မယ်။ရောင်းပြီလို့ရှိရင်တော့ဒီသဘင်ကရရှိတဲ့တန်ဖိုးဖြင့်ဒီမတိတွေကိုငါဆွတ်လှုပ်မယ်ဆိုလို့ရှိရင်တို့ရနိုင်ကောင်းရဲ့။ဒီလိုစဉ်းစားပြီးတော့သူကမလုပ်တယ်။သူ့ရဲ့အထင်းတော်ကြီးကိုသူကခေါ်တယ်ခေါ်မိတဲ့အခါမထေရီကိုအိမ်တွင်းကိုပြင့်ဖြစ်ပြီးတော့ခိတ္တသရင်သုံးပေါ်ရအတွက်ဆရာထားခိုင်းလိုက်တယ်။မထေရီကလည်းအိမ်တွင်းကိုကြွပြီးတော့ခိတ္တထိုင်ပြီးသရင်သုံးတော်မူကြပါရဲ။အဲဒီခါကျတော့မှသူကအိမ်ထဲဝင်ပြီးတော့မိမိဇပင်တွေကိုမိမိကိုယ်တိုင်ဖြတ်လိုက်တယ်။ဖြတ်ပြီးတဲ့အချိန်ကျတော့ဒီဇပင်တွေကိုအထင်းတော်ကြီးပေးအထင်းတော်ကြီးပေးပြီးတော့အမေဟိုအမေရှိတဲ့တရေသမီးထံသွားပြီးတော့ဒီဇပင်တွေကိုသွားပြီးရောင်းချပေးပါ။ရောင်းချပြီးတဲ့အချိန်ကမှသူပေးသလောက်တန်ဖိုးပေးသလောက်ပစ္စည်းလေးကိုယူလာခဲ့မှခက်မြန်မြန်သာပြန်လာခဲ့။အရှင်ကအရှင်မြတ်ဒီအတွက်ဆွမ်းဖြင့်လှူဒန်းကြရအောင်ဆိုပြီးတော့ပြောလိုက်တယ်။အထင်းတော်ကြီးကလည်းသမီးအရင်လိုဖြစ်နေတဲ့အခါကျတော့စိတ်ထဲမှာအမတန်မချစ်တင်ခဲ့ဖြစ်ပြီးမျက်ရည်ဆက်လက်ကျပြီးတော့ဒီသဘင်လေးပိုက်ပြီးမထေကြီးတွေမမြင်အောင်ဖွက်ပြီးတော့ယူပြီးတော့ထွက်သွားတယ်။ပစ္စည်းဆိုတာကတစ်ချိန်ကသူဝယ်ခြင်းနဲ့အချိန်ကကတန်ဖို့ရှိတာမှန်တယ်။ဒါပေမဲ့ကိုကသွားပြီးခုလိုအခက်ခဲရှိလို့ရောင်းလိုက်ပြီဆိုရင်တစ်ဖက်ကဘာလုပ်တတ်လဲ။နေမိတာကတော့ထုံးစံပဲလူလောကရဲ့ဓမ္မတာပဲနော်။အဲဒီလိုနှိမ်လိုက်တဲ့အချိန်ကကျတော့ရှိကြပဲပြေးလိုက်ရှင်းကြပဲပြလိုက်တဲ့အခါကျတော့အဲဒီရှင်းကြနေပဲယူလာပြီးတော့တပတ်တကြက်တန်ဆွမ်းလေးတွေပြုတ်ပြင်းပြီးတော့လှူလိုက်ရတယ်လှူလိုက်တဲ့အချိန်ကမှလည်းမထေကြီးတွေသိသွားမှဆိုတဲ့အတွက်သူကအလူရှင်ဖြစ်တဲ့ဒီကလေးမလေးကအိမ်ပြန်မထွက်ပါဘူးအိမ်ထဲရပဲနေလိုက်အဲဒီခါမှအရှင်မကိစီမထေကလည်းဇာမင်းကြီးရရှိနေတဲ့တော်ကောင်းဖြစ်ချင်းကြောင့်အမင်းကြီးတကုတ်ဖြစ်လက်မြော်ကြည့်လိုက်တဲ့အချိန်ခါမှအကျိုးကြောင့်အဆုံးနဲ့အကုန်သိသိလိုက်တဲ့အချိန်ခါမှဒီကလေးမလေးကိုခေါ်လိုက်တယ်ခေါ်လိုက်တဲ့အချိန်ကကြတော့သာသာသီရိသူကရဝိနဣခိနေဝဝဇနိနဣခိနေနေဝဝဇနိနအာဂန္ဓဝသီရိဝဋိဌဝဘလဝတ္တတဥပ္ပါတိတိသာသတ်တို့အမျိုးသမီးသည်လည်းပဲသီရိသူမထင်းမြတ်တို့အပေါ်၌ကရဝိနယောသိလေးစားသောကရဝတရားထင်ရှားရှိနေခြင်းကြောင့်ဧကဝဇနိနေဝတခွန်းတည်သောစကားဖြင့်ပင်လေအာဂန္ဓဝလာ၍သီရိမထင်းမြတ်တို့ကိုဝဋိဌဝရှေခွ၍ဘလဝတ္တံအလွန်အကောင်းနေတဲ့သရတရားကိုဥပ္ပါဒိတိထင်ရှားဖြစ်ပေါ်စေခဲ့လိမ့်မည်မထေရီအပေါ်မှာယုတိလေးစားနေတဲ့စိတ်ဓာတ်ရှိချင်းကြောင့်သက္ကတခုနဲ့ခေါ်လိုက်တာနဲ့ချက်ချင်းထွက်လာပြီးတော့မထေရီကိုယုတိစွာရှေခွတယ်ရှေခွတဲ့အချိန်ခါမှလည်းအလွန်အကောင်းနေတဲ့သရတရားတွေကဖြစ်ပြီးခုနကအင်္ဂါရပြန်ကြည့်လိုက်နော်ယောတိလာဝတိလာဝန္တေတုသရတိဒါနဓမေနာလတ္တံသူဘတနာစိတ်တော်အဘိတန္တံကမ္မဖလံဩနာရံတဝိဒနာဝိမူလဖလံတိပြုမိယောတိလာဝအချင်းတိလာရှိတဲ့အလှူပေးတဲ့ပုဂ္ဂိုလ်သည်ဓမေနာလန်တန်တရားတော်နိလံဖြင့်ရှားဖွေသဖြင့်ရရှိအပ်တဲ့လူဝဲဝတ္ထုပစ္စည်းစုကိုအလှူပေးတဲ့ပုဂ္ဂိုလ်ကြီးလည်းတိလာလည်းရှိတယ်လူဝဲဝတ္ထုကြီးလည်းတရားတော်နိလံဖြင့်ရှားဖွေရရှိထားတဲ့ပစ္စည်းဝတ္ထုဖြစ်မနေဘူးလားဖြစ်နေပြီသုပဒနာစိတ်တော်အလွန်ကြည်လင်သောတရားတရားထင်ရှားရှိသည့်ဖြစ်ပေသုပဒနာစိတ်တော်အလင်းအလွန်ကြည်လင်သောစိတ်ဓာတ်ရှိသည့်ဖြစ်၍ဩလာရံပြပြခြင်းခြင်းမြင်းများလှစွာသောကမ္မဖလံကံကံ၏အကျိုးတရားကိုအဘိတတဟံအဘိတတဟံတို့အလွန်သက်ဝင်ယုံကြည်သောတရားတရားထင်ရှားရှိသည့်ဖြစ်၍အလွန်အကောင်းနေတဲ့တရားတရားတွေကဒီအမျိုးသမီးတဏ္ဍာမှာထင်ရှားဖြစ်နေပြီနော်သီလဝန္တေသူသီလရှိတဲ့အရှင်ကောင်းအရှင်မြတ်တို့၌တရားတိမေတုဤတန်တနံထိုကဲ့သို့သောအလှူဒါနမျိုးကိုဝေရှင်းရှင်းဧကံအမှန်အဖြစ်ဝိမူလဖလံတိပြပြောခြင်းခြင်းမြင့်မြတ်သောအကျိုးတရားထင်ရှားရှိ၏ဟု၍အဟံဃာပြတိဝတ္တမိဟောတော်မူ၏။ဤအင်္ဂါရငါးချက်နဲ့တွဲပြီးတော့မစုံဘူးလား။စုံနေတယ်။စုံနေတဲ့အတွက်မဖြစ်လေ။ဒုက္ခတေပဋိဒိဋ္ဌဗိဏ္ဍပါတော်ဒိဋ္ဌိဝါဓမ္မေဝိပါကံဒိဋ္ဌိ။ဒုက္ခတေကောင်းမွန်သည်ဟုသောမျိုးစေ၏ကြဲချစိုက်ပြူရလေယာမြေကောင်းတဖွဲ့ဖြစ်သောသာသနာတော်အတွင်၌ပဋိဒိဋ္ဌဗိဏ္ဍပါတော်ဒိဋ္ဌအတ္တစွာအလှူဒါနသည်ဒိဋ္ဌိဝါဓမ္မေမျက်မှောက်သောကိုကြီးအဖြစ်၌ပင်လေဝိပါကအကျိုးတရားကိုဒိဋ္ဌိမေ၏ဒိဋ္ဌဓမ္မအကျိုးပေး၏ကုန်ပြီးတော့အာကောင်းတဲ့တရားကျမ်းနဲ့ဝန်းချလိုက်တဲ့အချိန်ခါမှာပင်ကိုပဂတိအတိုင်အလွန်ကောင်းတဲ့သဘင်တွေပင်ကိုပဂတိအတိုင်ပြန်ဖြစ်သွားတယ်။အဲ့ဒီအခါမှာရှင်မဂ္ဂိစီမထေရ်မြတ်ကလည်းဝန်သားတဲ့အမျိုးသမီးကလည်းဝန်ပိုးပြီးတော့သာသွားတယ်။အဲ့ဒီကနေပြီးတော့ရှင်မဂ္ဂိစီမထေရ်မြတ်တို့ကြွပြီးသန္တပိဇောဒမင်းကြီးရဲ့ဥယျာဉ်တော်ရောက်ပြီးဥယျာဉ်ဆောင်ကနေတော့အကြောင်းကြားတဲ့အတွက်သန္တပင်စွန္တမင်းကြီးကလည်းအရှင်မဂ္ဂိစီမထေရ်အမှုရှင်တွေရန်တော်ရှိပါကိုလာပြီးတော့ရှင်းခိုးဟုတ်ပြပါတယ်။ရှင်းခိုးဟုတ်ပြတဲ့အချိန်ကမှဒီနေ့ဆွမ်းကိစ္စဘယ်မှာဒီစီအောင်ကျင့်သုံးခဲ့ပါတယ်စသဖြင့်မင်းများတယောက်ထားတဲ့အချိန်ကမှရှင်းမဂ္ဂိစီမထေရ်ကလည်းဒီအမျိုးသမီးတွေရဲ့အကြောင်းကိုအကျိုးအကြောင်းအစုံလင်ကုန်စင်အောင်ပြောပြတယ်။
တန်တပိသတ္တမင်းကြီးဝန်တာလိုက်တာထိုနေ့မှာပဲချက်ချင်းဒီအမျိုးသမီးတွေကိုအဲ့ကမဟေတိမိဖုရားကြီးအရာမှထားပြီးကောင်းမှုကုသိုလ်တွေကိုပြုစေတယ်တဏ္ဍဟာဒိဋ္ဌတမိကမျက်မှောက်ဘဝမှာချမ်းသာဒုက္ခကိုရစေတတ်တဲ့အကြောင်းလည်းမရှိဘူးလားရှင်းနေတယ်နောက်တစ်ခုဒီလောက်ပဲဒီဒိဋ္ဌဓမ္မအကျိုးကဒီလောက်ပဲလားဆိုတော့မဟုတ်သေးဘူးနော်မိဟဆင့်သူကြီးကတစ်ချိန်မှာမြတ်စွာဘုရားကိုမေးခဲ့ဘူးပါတယ်မေးခွန်းလေးအဲ့ဒီမေးခွန်းကတော့ဒုက္ခပါမေးလေတက္ကန္တုဘောပန္တိမကဝတ္တန္တိတိကန္တနာဖနာပညာပေတုမြတ်စွာဘုရားလောကမှာလည်းငင်းအကျိုးရနိုင်တဲ့ဒါနရဲ့အကျိုးတရားကိုမြတ်စွာဘုရားပြညတ်တော်မူနိုင်ပါသလားဆိုပြီးဒီလိုမေးခဲ့အရိကမှာဘုရားရှင်ကလည်းတကားတော်ဒီဟာငါဘုရားပြညတ်ခြင်းကတတ်နိုင်ပါတယ်အရိကမှာဘယ်လိုအကျိုးတရားတွေထင်ရှားရှိတယ်ဆိုတာကိုဟောကြားပြတာဆိုဆုံးမှပြေဝရန်အတွက်ဒီဟာစိတ္တကြီးဒယကကြီးကတောင်းမှန်တဲ့အတွက်မြတ်စွာဘုရားကဆက်ပြီးဟောတယ်နော်နံပါတ်၄ဒါယကောတိဟဒါနပတိဘုနောဇနတပိယောဟောတိမနာဘောဒီဟာတကားတော်တိဟစစ်တူကြီးဒါယကောပင်းလူတတ်တဲ့အလူရှင်သည်ဒါနပတိဒါနရဲ့အလူရှင်သည်ဘုနောဇနတမြတ်စွာဘုရားအပေါင်းဤပိယောချင်းမြန်လို့အပ်တဲ့ပုဂ္ဂိုလ်သည်မနာဘောစီလုံးကိုဒုဘောစီအပ်တဲ့ပုဂ္ဂိုလ်သည်ဟောတိဖြစ်နိုင်ပါ၏အလူရှင်ဒါယကဒါယကဆိုတာကဒီမှာခုခေတ္တဒကာကြီးဒကာကြီးပေါ့နော်ဒါယကဆိုပြီးခေါ်တယ်။ဘာပြောတာလဲလို့မေးတော့ဒါယကောတိဒါနသူရောဘေးလူတဲ့နေရာမှာရဲရင်နေတဲ့ပုဂ္ဂိုလ်ကိုဒါယကလို့ခေါ်တယ်။နတ်တော်တရာမတ္တကိနေဝတိတ္တိပရိစ္ဆေတုံပိတကောတိတိအထောဒရာနိထင်ရှားရှိုံမြတ်ကိုဒါယကလို့ခေါ်နေတာမဟုတ်ဘူး။လူဘဝတို့ကိုတကယ်စွန့်လွန်နိုင်တဲ့စွန့်အင်ရှိနေတဲ့သဘောကသာဒါယကလို့ခေါ်တာဒီနေ့အလှူရှင်တို့လို့ပေါ့နော်လက်ဖန်လှူတော့မယ်ဆိုရင်ဒီနေ့ကနေစပြီးတော့ဝါမြဝန္တနဲ့လာပြီးတော့တကယ်ဆက်လို့မယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်လာပြီးတော့ဒါနဘွဲတွေကျင်းပနေပြီအဲဒီလိုပုဂ္ဂိုလ်တွေကိုဒါနဒါယကလို့ခေါ်တယ်ဒါပေမဲ့အဲ့ဒီမှာမြတ်စွာဘုရားကဒါယကလို့တင်မသုံးမဲနဲ့နောက်ထပ်ဒါနပတိဆိုပြီးထပ်သုံးထားတယ်ဘာကိုဒါ